Okay, Yakong asa lesa nga bani le, Yeshu ha, no kabato sandai kude, tan shano winyano atane kude, ni. Tana jigani chansa uji pa kre wen lejana tamano gutu pabiro. Yeshu ha no kabato sandai anayoga yena, we piakwa. Luni luhan sete bandesi ba. Luni luhan sete bandoro, anata cha sete chapi do, tuivila. Ba yoga ma shalo madu object the luap the roga. Una gapiadon. Dima ataka todon. Dina tusa ma shalo duila. Ba yoga ma madu. Ukana yoga to do ma ho. I go ba yoga ma madu ba yoga le. Not so be the winning yoga. Kaya now some more secretary and a shalo madu. Now some more sene cool and mapia goo. Winnie yoga, winnie daudana, winnie say that she there. That's a winnie yoga say about it. Winnie yoga is say to music. Holy anointing water. Function of baby. Holy anointing communion. Where or ja, Sabi. Holy anointing oil. Baby sea. Baby sea, baby Sabi. Winnie yoga, yes, sit there. Manitania, say I want little like them. Manitania, so they get Manitania. Ubo the Bala where she did. Say I want Chala welcome at Jaida, you like God. I don't know, without looking at Ega. Emma, say I want little like you, say I lava. Ea, my mouth for you. And the year, Pibida and the Najaya Mutia Wekado. Bellow Killer, I'm a sheep, Count Halumea. As a Yeshu ni Yeshu and Nokabato Sandai and Yoga, James to do Maluam. See ne Louis, Toboma, Sudan Jasi, Todo Bule, Yogi Patanabi, Lunago Kese, the Kebeadi Tugo, Tamil Sida Mumi, Todo a deep dollar to where you go, Loda Mumi. I jump by Pablo Korea, Yoga, my own. My Yogi, that I should see. Yogi, then Yogi that I should say. I go a Yeshu Hamu, my young man, and Nani out on says in order in Korea. I don't know so Jaro. Kayado at the end of my spiritual medical check on a color 2 years. At the end of the Nabo and Tola. Tapiola woman. Mijinama Madio, they were Tapiola woman. Kayado at the end of the spiritual medical check on a color 2 years. At the end of the Nabo and Tola. And I say for Ali. And ya Jalo Chin, Kaya Pickle, that's say I like it, Napsia. Damo let the nigger do it. There are need the way. Spiritual medical checkups of blue look less rough than you know. Kaya Athena, Kalotopia. Kaya Paya Jonama, and Buddy each one. I love chip jelly on the beat. I go, you two them at the road and Harashida. Deliverance, Ministries, Myanmar. Deliverance, Ministries, Myanmar. Emma Yaitila. Emma Antoine, Luling, Alma, Korean. My Yogi to tell Mamma Bow. Luling Antoine, Korean. We need yoga, she mamma. Yes, you credit of Yaga, Jordan. They don't know the body suit away. Nan young man. I will let me know what the body. Let me know outside Gazi. Say, I know, say, I got a million chase, I know me. I'll suit down a bayam. Bamea. And I will look at Yandu Sada look at her. That I long pound. A lady down to you, shit.
ယောက်ျားဗာပြောလဲဆိုတော့သူ့မိမကဘာပေါ်မှာလည်းနင်းနဲ့ငါနှစ်ယောက်တည်းရှင်းတော့နင်းကငါမယူဘူးတဲ့ဟာအဲ့ဒါအမှုတော်ဆောင်ပြောတဲ့စကားအဲ့ဒါသူဆရာကတော့သူပြောတဲ့စကားနင်းနဲ့ငါနဲ့ညားတာအဲ့ဒါအသွေးသားနဲ့ညားလာတာဖျားပေးတာမဟုတ်ဘူးအခုနောက်တစ်ယောက်ကမှဖျားပေးတာငယ်ငယ်လေးပြန်ယူထားလိုက်တယ်ဘယ်တော့ကောင်းလဲအဲ့ဒါအမှုတော်ဆောင်ဘယ်တော့ကောင်းလဲဆိုဘယ်တော့မှမကောင်းဘူးအဲ့ဒါပြဿနာအဲ့ဒါဘယ်သူကလာဖြစ်နေတာလဲရန်သူကဖြစ်နေတာတရားနာကြီးခြင်းဝိညာဉ်ဝင်နေတာမုန်းတီးခြင်းဝိညာဉ်ဝင်နေတာခါးတီးခြင်းဝိညာဉ်ခွန်းလွတ်နေတဲ့ဝိညာဉ်တွေဝင်နေတာရှာနဲ့ပြစ်ထားတဲ့မြားတွေကအသေးကိုစူးနေတာအနုလက္ခဏာနဲ့ဖိပြောတာဟာကြိမ်ဆဲတယ်လို့ခေါ်တယ်အဲကြောင့်မို့နာနေကြလင်းနဲ့မယားကတတွဲမိဘနဲ့သားသမီးကတတွဲညီကိုမောင်နှမအချင်းချင်းကတတွဲသုံးပွင့်ဆိုင်ပြဿနာအိမ်ထဲမှာဖြစ်နေတာတခြားလူမဟုတ်တခြားလူမဟုတ်ဘူးရှာနဲ့ပြစ်ထားတဲ့မြားတွေကတအိမ်ထဲမှာဖြစ်နေဒီလင်းနဲ့မယားစိုက်ကားစီးစရာလို့လားသုံးနဲ့လေးဖြစ်စရာလို့လားမလို့ဒါပေမဲ့မျက်နှာချင်းဆိုင်လို့မရမိဘနဲ့သားသမီးရောကိုကျိုးမွေးပြုစုလာတဲ့သားသမီးကိုအဖေမေချစ်ဖို့မဟုတ်လားအခုအဖေမေထိုးပလိုက်လေအခုယုံကြည်သူအိမ်မပြောနဲ့အမှုတော်ဆောင်အိမ်မှာတော့ကြောင်လေးကြောင်ရောက်တယ်ကြောင်လေးကြောင်ဆိုတာသိလားမသိဘူးမသိအလိုက်ဆိုဆေးကြောင်ဂိမ်းကြောင်ဘိန်းကြောင်ဆေးမင်းကြောင်ထုံကြောင်ရှိသေးတယ်ဆရာတဲ့ထားလိုက်တော့ငါကြောင်နေအများကြီးပဲငါ၄ခုနဲ့ပဲချုပ်တော့မယ်လို့အထဲကတောင်းစားတောင်းတောက်တောင်းရှူတောင်းထိုးတောင်းထိတာကိုရင်းထားတယ်လို့ခေါ်တယ်ရင်းထားတယ်ဆိုတာဘာလဲအထဲကအကောင်ကတောင်းစားတောင်းတောက်တောင်းရှူတောင်းထိုးတောင်းထိအာယုံ၅ပါးနဲ့အထဲကတောင်းတောက်တဲ့ကောင်ကလည်းမတောက်ဘူးလားအရက်ဘီယာခေါင်းရည်အထဲကတောင်းတောက်သိခါတော်ဆရာတယောက်ကသားတရက်ကို25ပလင်းအရက်တောက်တယ်ကြားဘူးလားတကယ်အဖြစ်ပြနော်ကျွန်တော်ဆုတောင်းခဲ့တဲ့လူသိခါတော်ရဆရာရဲ့သား25ပလင်းအရက်တောက်ရေတောင်မှ5ပလင်းမှတောက်နိုင်ရလားကျွန်တော်မနေ့1လီတာတောက်တာမနေ့ကြီးတောက်ရတယ်1ပလင်းလေးအခုကအရက်25ပလင်းတောက်တယ်လူတောက်တာလားအထက်ထဲကအကောင်ကတောက်တာလားအထက်ထဲကအကောင်ကတောင်းတောက်နေတယ်လေခရနတ်ကနာဘွဲမှာသွားကြည့်လေဟိုမှာအိုးကြီးနဲ့မော့နေတာနတ်ကတော့လေဘယ်ကောင်ကဝင်တောက်နေတာလဲအထက်ထဲကသရဲကနတ်ဆိုးကဝင်တောက်နေတာလေအဲ့ဒါကိုရင်းထားတောင်းတောက်တောင်းစားလားဘာစားလဲကွန်းစားတယ်ဘာစားလဲဘိန်းစားတယ်ဘာစားလဲတောင်းစားနေတာလေတဲ့တဲ့စားအကုန်လုံးစားညစ်တီးညစ်ပါအကုန်လုံးစားကြွက်လဲစားတခါလဲဖွတ်လဲစားဗဒတ်လဲစားအကုန်လုံးညစ်တီးညစ်ပါအစားအကုန်လုံးစားဟိုတဲ့တဲ့အကောင်ကညစ်တီးညစ်ပါကောင်တောင်းတောက်တောင်းစားတောင်းရှူဘာရှူလဲအထက်တဲ့အကောင်တောင်းရှူတာဘာရှူလဲဖိုးရှူတယ်အခုကျတော့ဘာရှူလဲကောရှူတယ်အဲ့ဒါအထက်တဲ့အကောင်တောင်းရှူတာမဟုတ်လားတောင်းထိုးတာဘာထိုးလဲတောင်းထိုးတာဘာထိုးလဲဖိုးထိုးတယ်နောက်ဘာထိုးသေးလဲတိုင်းနဲ့ထိုးတယ်ဆေးမကြောင်ထိုးတယ်ပေါ့ဗျာအဲ့ဆေးမကြောင်နဲ့ဆိုရလဲထိုးတာနောက်ဆုံးကျတကူလုံးထိုးစရာမရှိအတတ်ထိုးစရာမရှိမျက်ခွက်တွေပါရှောက်ထိုးတော့အထဲထဲကရင်းထလာရင်လူကလုံမနေရဘူးလားဒါပေမဲ့အဲ့တောင်းစားတောင်းတောက်တောင်းရှူတဲ့အကောင်ယေရှုနာမနဲ့မောင်းထုတ်လိုက်ရင်အမြင့်မပြတ်ဘူးလားပြတ်ပါရဲ့အဲ့ဒီယေရှုနီးယေရှုကနှုတ်ကပတ်တော်ဆန်အတိုင်းခရစ်ယာန်ကလုံလားမလုံပါဘူးမလုံဘဲနဲ့ခြံကြီးထဲမှာအဲ့ဒါသွန်းထားအဲ့မှာသွင်းပြီးတော့ဟိုနေ့ကမတ်တတုဆေးတွေတိုက်တယ်ဆိုတာ
သိမကြဘူးအဲ့ဒါကောင်းကင်ဘုံတက်တော်မှာအဲ့မက်သရုပ်တောက်ဘိန်းနဲ့တောင်မှပို့ပြင်းသေးတယ်တကယ်တော့ဒီကနေ့လွတ်မြောက်ခြင်းဆိုတာယေရှုခရစ်တော်ဘုရားရဲ့နီးနဲ့ပဲလွတ်မြောက်တယ်ဘုရားတို့အားလုံးအမှုပြောင်းမှုလို့လေအေဖက်အခန်းကြီး9အငယ်18ရစ်မှုစေတတ်သောစပြည့်ရေကိုရှောင်၍ဝိညာဉ်တော်နဲ့မူးကြလောတန်ရှင်သောဝိညာဉ်တော်နဲ့ပြေဝကြလောအဲ့ဒါပြေဝတယ်ဆိုတော့မူးတယ်လို့ခေါ်တယ်ပင်ဒီကုတ်တွေပွဲနေမှာတန်ရှင်သောဝိညာဉ်တော်ဆင်းသက်တဲ့အခါမှာလူတွေကဗာပြောလဲဒီလူတွေကတဲ့ခြုံသောစပြည့်ရေနဲ့ပြေဝနေတာပါတဲ့ခြုံသောစပြည့်နဲ့ပြေဝတာမဟုတ်ဘူးပင်ဒီကုတ်တွေပွဲနေရတန်ရှင်သောဝိညာဉ်တော်ဆင်းသက်ပြီးဝိညာဉ်တော်နဲ့ပြေဝနေတာအဲ့ဒီပြေဝခြင်းဆိုတာအဲ့ဒါမူးတယ်လို့ခေါ်တယ်အဲ့ဒါပေတိယကဗာပြန်ပြောလဲအခုညတစ်ချက်ဒီအချိန်မှာမင်းတို့ပြောသလိုအရက်မူးနေတာမဟုတ်ဘူးပါတယ်ယောလအနာဂတ်တိကျမ်းထဲမှာပြောထားတဲ့အတိုင်းပဲတန်ရှင်သောဝိညာဉ်တော်နဲ့မူးနေတာဒီကနေ့ခရစ်ယာန်တွေအမူးပြောင်းမှုမလိုဘူးလားလိုပါပဲစာရန်ရဲ့မူးရစ်ဈေးဝါးတွေကိုစွန့်ပြီးတန်ရှင်သောဝိညာဉ်တော်နဲ့အမူးပြောင်းမှုမလိုဘူးလားလိုပါလားလိုတယ်ဒါနဲ့ကျွန်တော်ကဒီကနေ့လူငယ်85ရာခိုင်နှုန်းလောက်စာရလက်ထဲရောက်သွားတဲ့အခါကျွန်တော်ပြန်ပြီးတော့စမ်းစစ်တယ်လူတွေကကိုယ်ဝိညာဉ်ရေးကိုကိုတာဝန်မယူဘူးကိုယ်ဝိညာဉ်ရေးကိုကိုတာဝန်မယူဘူးကိုယ်သားသမီးရဲ့ဝိညာဉ်ရေးကိုကိုတာဝန်မယူဘူးမိဘတွေကအသင်းသူအသင်းသားရဲ့ဝိညာဉ်ရေးကိုသဲဥဆရာတွေအမှုတော်ဆောင်တွေကတာဝန်မယူကိုလူမျိုးရဲ့ဝိညာဉ်ရေးကိုလူမျိုးရဲ့ဒီခုနကတော့လူငယ်တွေရဲ့အခြေအနေကိုလူအမျိုးသားခေါင်းဆောင်တွေကလည်းတာဝန်မယူဘူးနောက်ဆုံးတော့မြန်မာပြည်ရဲ့မျိုးဆက်သစ်လူငယ်တွေကိုအစိုးရမဲကလည်းတာဝန်မယူဘူးဆိုရင်တော့တာဝန်ရှိတဲ့လူတွေကတာဝန်မယူရင်တော့မျိုးဆက်သစ်တွေကစာရဏဆိုဝိညာဉ်စုလက်ထက်ပဲရောက်သွားမှာပေါ့ဒါကြောင့်မို့အစိုးရတို့အမျိုးသားကောင်းဆောင်တွေခဏထားပါအောင်ကိုမွေးထားတဲ့သားသမီး3-4ယောက်ကဝိညာဉ်ရေးကိုတောင်ကျွန်တော်တာဝန်ယူနိုင်ရလားကျွန်တော်တွေ့ခဲ့တာတော့သမီးတစ်ယောက်တည်းထိန်းလို့မရသားတစ်ယောက်တည်းထိန်းလို့မရဘာဝင်သွားပြီလဲရန်သူဝင်သွားပြီရန်သူဝင်သွားပြီမနေ့တနာရီမှာဖုံးလာတဲ့သမီးလေးတယောက်လည်းအိမ်မောကဆင်းသွားတယ်။ဘိုးအောက်မှာစပင်ရှည်ရှည်နဲ့4-5ယောက်နဲ့သွားတယ်။အဖေအမေလိုက်မလာနဲ့တော့ဒါကျမအเจ้าလေးပဲငယ်ချင်းနေတယ်။အဖေအမေလိုက်မလာနဲ့။တချို့ဆိုရင်အဖေအမေကိုပရိဒါထုတ်ပြီးတော့အဖေအမေအာမချောင်းနဲ့တွေ့လာတယ်မှာအခါလည်းအကျော်ဖြတ်လိုက်ဒီသွေးယူတော့မှနိုင်ရန်ရေးပလိုက်တော့မကျေနပ်ဘူးအဲ့ဒါအခုဖြစ်နေတာဟိုအရင်တော့အကြောင်းလေးရှောက်ပြောနေတာမဟုတ်ဘူးကိုမိသားစုရဲ့တာဝန်တောင်ကိုအဖေအမေတွေကယူရလားသင်္นานဖွင့်ကျွန်တော်သင်္นานဖွင့်ဝိညာဉ်ပေါ်လောင်းသင်္นานဖွင့်ဝိညာဉ်ပေါ်လောင်းသင်္นานဖွင့်ပါဆိုကမှတက်လာတဲ့လူကဂျိုင်းတောက်တွေနဲ့လက်တူတွေခြေတူတွေကြောက်မြက်လုံးတွေနဲ့တက်လာရင်ဝိညာဉ်ဘူသင်္นานကဖြစ်ပါအောင်လားဟိုမှာဘူလောင်းသင်္นานရွေးတဲ့အခါမှာဘယ်လိုရွေးလဲဒီကတော့နေပဲရွေးတော့ပြောင်းစိန်တွေကိုမရွေးဘူးလားအသက်ကလည်း18နှစ်25နှစ်ကြားထဲမှာပညာကလည်း10တန်းအောင်ပွဲရကိုအင်္ဂါအစုံအလင်နဲ့မင်းသားကိုရီးယားမင်းသားလို့ဟိုနေ့ကတခါတည်းအမျိုးသမီးသူနာပြုတွေကိုရွေးတာကိုရီးယားမင်းသမီးတွေဘိုလ်ချုပ်ယေရှုရဲ့တပ်မှာဝိညာဉ်ပေါ်လောင်းသင်္นานဖွင့်လိုက်တာတက်လာတဲ့လူကတခါတည်းဘိုလ်လောင်းကလည်းခြေတုလက်တုအံပုံနဲ့ကြောက်မြက်လုံးနဲ့တက်လာတာဝိညာဉ်ပေါ်လောင်းသင်္นานပြက်ပါလေဝိညာဉ်ဒေါက်တာသင်္นานဖွင့်ပါတယ်ဆေးကြောင်းသားဖွင့်တယ်ဟိုမှာဆေးကြောင်းသားဖွင့်ရင်သူခန္ဓာကိုယ်ဆေးကြောင်းသားဖွင့်ပြောင်းစိန်တွေဖွင့်တယ်ဟုတ်လား disable လေးတွေဆေးကြောင်းတက်လို့ရလားကြောက်မြက်လုံးနဲ့လူဆေးကြောင်းသားတက်လို့ရလားမရဘူးသေချာကျွေးတာအခုကတော့ဝိညာဉ်ဒေါက်တာသင်္นานဖွင့်ပါတယ်ဆိုပြီးတော့
လာပို့လိုက်တဲ့လူကတကူလုံးပြပြီးတော့အသက်ထွက်ကနေအောက်ဆီဂျင်ပေးရမဲ့လူတွေလာတက်တော့သင်တန်းပြတ်သွားဆရာဦးစင်ကပြန်ဖွင့်မအောင်ဆရာရဲ့ဆရာသင်တန်းအောင်မြင်ပါတယ်တော်ပြီတလ4ရက်သင်တန်းနဲ့ပဲလုပ်တော့ဒီကနေ့ကျွန်တော်တို့မိဘတွေကကိုသားသမီးတွေကိုလူပေါ်လူစော်လုပ်လေးတွေသင်ပေးတယ်သားသမီးတွေနဲ့လူပေါ်လူစော်လုပ်အောင်လူချင်းရှင်နဲ့လို့ဘူးမှမဟုတ်ဘူးဘာသင်ပေးလိုက်လဲတရားတွေသင်ပေးလိုက်ဘာတွေသင်ပေးလိုက်လဲတရားတွေသင်ပေးလိုက်တယ်လူပေါ်လူစော်လုပ်လေးတွေဝိညာဉ်အခြေခံအုတ်မြစ်ကြတော့ကောင်းလားမကောင်းဘူးသင်ပေးလိုက်တာကိုသားသမီးတွေကိုဘယ်လိုပဲအားပေးလဲပညာရေးစီးပွားရေးနဲ့အောင်မြင်တဲ့ပညာရေးကောင်းဆောင်အောင်မြင်တဲ့စီးပွားရေးကောင်းဆောင်အောင်မြင်တဲ့နိုင်ငံရေးကောင်းဆောင်အဲ့ဒီအရေးတွေထဲမှာအရေးအကြီးဆုံးဝိညာဉ်ရေးကိုအုတ်မြစ်ချတာအချဝိညာဉ်ရေးအုတ်မြစ်မကောင်းသောကြောင့်ကျွန်တော်မွေးထားတဲ့သားသမီးတွေကျွန်တော်ထင်တဲ့အတိုင်းအလုပ်ဖြစ်ရလားဆယ်ဓာတ်တိုက်ကြီးဆောက်မဲ့ကိစ္စကိုခင်ဗျားဖောင်ဒေးရှင်းက3ပေလောက်ပဲချရင်ကိုဆယ်ဓာတ်တိုက်ကိုခံနိုင်ပါမလားခံနိုင်ပါဘူးခင်ဗျားမွေးထားတဲ့သားသမီးကိုနှုတ်ကပတ်တော်နဲ့ဝိညာဉ်တော်နဲ့အခြေခံကြတဲ့အုတ်မြစ်ကိုခင်ဗျားမချထားပေးဘဲနဲ့လူပေါ်လူစော်လုံနေဆရာလုံနေတွေသင်ပေးလိုက်တော့ဟိုလူကပြန်မကြတော့သူကဆရာကြီးပဲစံတရားဆရာကြီးတရောဆရာကြီးပဲဒါနဲ့ဘယ်လိုဆရာကြီးလဲငဘူးငပေါက်ဆရာကြီးပေါ့အကျဉ်းစာရိတ္တမကောင်းတော့ဆရာကြီးဒါနဲ့သူ့ line နဲ့သူကတော့သွားမလုပ်နဲ့သူဆရာကြီးပဲဒါမှနဲ့ဝိညာဉ်ရေးမှာသတ်ရှင်သောဝိညာဉ်တော်နဲ့နှုတ်ကပတ်တော်နဲ့မသွားတတ်မလာတတ်တဲ့အတွက်အသက်တာမှာရှောက်ရင်နဲ့သူများတွေကဝိညာဉ် line တကိုး line နဲ့မှာအောင်မြင်နေတဲ့အခါမှာကိုကနောက်ဆုတ်ပြီးတော့စာရန်ရဲ့ဝူရဲ့စေဝါကျူးကြေးကျွန်ကိလေသာညှဉ်းညူးခြင်းကြေးကျွန်လောက်ကစားရဲ့ကြေးကျွန်နဲ့ပဲကိုယ်သားသမီးကိုယ့်အကိုဖျက်ဆီးလိုက်တာအဲ့ရောက်21ရာစုမျိုးဆက်တဲ့လူငယ်မျိုးဆက်တဲ့မိဘနင်တို့အလှည့်ကျကိုမွေးလာတဲ့ကိုယ်သားသမီးတွေကိုဝိညာဉ်ရေးအခြေခံအုတ်မြစ်ကိုသေသေးချာချာတည်ဆောက်ပါဒါနဲ့ဘယ်တော့မှဝိညာဉ်ရေးမတည်ဆောက်ဘူးပညာရေးဆိုတာကျွန်တော်ဘိုးဘေးတွေအောင်ပွဲခံပြီးပြီဗျဆရာယူဒတန်ခက်ကကျွန်တော်တို့ဘိုးဘေးတွေကဟိုအင်္ဂလန်ဘီလာမှာသွားပြီးတော့ဘွဲယူပြီးပြန်လာတာပညာရေးမှာလည်းထိတ်ကစစ်ရေးမှာလည်းထိတ်ကကျွန်တော်တို့အဘိုးကြီး General စနစ်တုံးဆိုတာအဲ့ဒါပထမဦးဆုံးကာကွယ်ရေးဦးစီးချုပ်ဦးနေဝင်းတို့ဆိုတာတခါတည်းကော့ပြီးတော့အလေးပြုနေရတယ်တကယ်ဒေရာတုံးစစ်တပ်ကဆင်းလာတဲ့ကာကွယ်ရေးဦးစီးချုပ်ဒေါက်တာတွေဘုလုံတော်ရတယ်အင်္ဂလန်မှာသွားသင်ပြီးပြန်လာတဲ့လူတွေကြီးပဲဒါပေမဲ့လို့ဝိညာဉ်ရေးရအခြေမခံတဲ့အခါမှာပထမမျိုးဆက်သာဖျားနဲ့ဖက်ပြီးတော့ဒုတိယမျိုးဆက်မှာပညာဂုဏ်ငွေနဲ့ဖက်သောအခါတတိယမျိုးဆက်လည်းကြာတော့နတ်ဆိုးနဲ့ဖက်ပါလေရောပထမမျိုးဆက်ကယေရှုလို့ပေါ်နေတာယေရှုကသာအကောင်းမြတ်ဆုံးယေရှုသာအကောင်းမြတ်ဆုံးဒုတိယမျိုးဆက်လည်းကြာတော့ငါတို့ကရင်တော်ဆုံးငါတို့ကရင်လောက်တော်တာဘူးရှိတယ်တိုင်းသား135မျိုးထဲမှာငါတို့ကရင်ကိုရှင်းနေတာသူကြည့်တယ်ဆိုတော့ဖိုးကဟိုးကောင်းတဲ့ဘောကနေဘယ်ရောက်လာလဲလူစီရောက်လာပထမမျိုးဆက်ဘုရားနဲ့ဖက်ဒုတိယမျိုးဆက်ငွေကုန်ယာဒူဌာနန္တရနဲ့ဖက်တတိယမျိုးဆက်ကြတော့နတ်ဆိုးနဲ့ဖက်ပြီလေအမဘေးရင်တွက်ပြီလေလက္ခဏာကြည့်ပြီလေဘိုးဘေးရဲ့ဖျားစဉ်ပေါ်မှာဘာရောက်လာလဲမြင်းဖြူရှင်ရောက်လာပြီလေဘိုးဘေးရဲ့ဖျားစဉ်ကျမ်းစာအုပ်တင်ထားတဲ့ကျမ်းစာအုပ်စဉ်ပေါ်မှာမြင်းဖြူရှင်ရောက်လာဒါဝိညာဉ်ရေးရအုတ်မြစ်အခြေမခံခြင်းရဲ့ခံစားရတဲ့အနိဋ္ဌာယုံနေမဟုတ်ဘူးလားဒါဆိုဒီ21ရာစုမျိုးဆက်သစ်တွေနဲ့ကျွန်တော်တို့ရဲ့မျိုးဆက်သစ်တွေကိုဘာအခြေခံကောင်းအောင်ပြန်ပါတည်ဆောက်ရမှာလဲဝိညာဉ်ရေးရအခြေခံကောင်းအောင်တည်ဆောက်ရ
နှုတ်ကပတ်တော်နဲ့တန်ရှင်းသောဝိညာဉ်တော်နဲ့သွားတလာတတ်ဖို့ကျွန်တော်သွန်သင်ထားကျွန်တော်နိုင်ငံနိုင်ငံသွားတော့အမျိုးသမီးတယောက်ကဆရာရဲ့တဲ့ကျမအိမ်ကိုသွားပြီးတော့တဲ့အဖေကိုသွားဟောပါတယ်အခုတော့တဘောရာလို့ဖြစ်မှာသူလည်းသူ့ဖေအတွက်တအားပူဒါပေမဲ့အဲ့ပုဂ္ဂိုလ်ကညွန်ကြားရေးမှုကြီးကျွန်တော်သွားတဲ့အခါကျတော့လက်တွေပါလေအပန်တွေတုံးပေါ်ပြီးလားအဲ့ဒါကျွန်တော်လည်းစကားနည်းနည်းနှိတမ်းပြူတာပေါ့အကယ်တော့ကတော့နိုင်ငံတော်တာဝန်ကိုတကယ်ကြည်ခဲ့တဲ့ပုဂ္ဂိုလ်တွေပဲနော်ဆိုတော့ကျွန်တော်လည်းနှုတ်ဆက်စကားပြောတာအဲ့တော့ဒီညွန်ကြားရေးမှုအကြီးစားအကယ်ကြီးကဗာပြန်ပြောလဲနိုင်ငံတော်တာဝန်ကတော့ကြည်ပါတယ်ဆရာရဲ့ဖယားတာဝန်တော့မကြည်ဘူးဆိုတာသေခါနီးကြမှာဗာသိသွားတယ်ဖယားတာဝန်မကြည်ဘူးဖယားတာဝန်မကြည်တော့ကိုသားသမီးကြည်သေးလားမီးတွေရောကြည်သေးလားအဲ့တော့ဘိုးဘေးကျန်းစာစင်မှာမြင်းပြူရှင်တက်လာတာဆန်းလာအဲ့ကြောင့်ဝိညာဉ်ရေးရအုံမြင့်ခိုင်အောင်ချပါကံရရဲ့သားသမီးမျိုးဆက်သိရဲ့အထဲမှာနှုတ်ကပတ်တော်နဲ့တန်ရှင်းသောဝိညာဉ်တော်ပြေဝပါစေဟုတ်ကဲ့ထိန်လို့မရသူကျွန်တော်ကြားတယ်သားသမီးတွေပြန်ထိုးတယ်ကြိတ်တယ်ဟေးမင်းတို့ထိုးကြိတ်မှာမင်းတို့မိဘတွေပြောင်းလဲမဲ့အခြေအနေဆိုတော့ထိုးတော့ပေါ့အာချမ်းသာတဲ့သားသမီးတွေကပြန်ခိုးပြီးတော့အကုန်လုံးရောင်းနေတယ်အေးဆယ်ဖို့တစ်ဖို့မှမမှန်နဲ့မင်းအဖေပြန်သာခိုးပြီးတော့ထိုးတာရှူလိုက်တော့ကွာအဲ့လိုမင်းရှူမှမင်းအဖေတွေပြောင်းလဲမှာဒီထက်မှအဲ့လိုလူမျိုးပါလားမသိဘူးအဖေအမေကိုပြောင်းလဲစေမဲ့သားသမီးတွေဆရာတဲ့သားသိဆိုးတဲ့သမီးကသိဆိုးတယ်လေဆူတောင်းပေးပါအောင်နဲ့ခရသားသမီးဆိုးတာမဟုတ်ခမားဆိုးတာခမားအရင်ဆူတောင်းပေးရမယ်ခမားကိုယ်တိုင်ကနှုတ်ကပတ်တော်မကြီးတန့်ရှင်းသောဝိညာဉ်တော်မရှိကိုသားသမီးစတဲ့ကလေးကဒေါက်တာကြီးဖြစ်ရမယ်အင်ဂျင်နီယာကြီးဖြစ်ရမယ်ခရအမှုတော်ဆောင်ဖြစ်ရမယ်ကဘာပတ်ပြီးတော့အလင်းရှင်နဲ့မိတ်ဆက်ပေးမယ်လို့ဒီကနေ့ခရစ်ယာန်မိဘတွေကသားသမီးတွေကိုအဲ့လိုအားပေးတာအားပေးမလဲအဲ့ကြောင့်ထွက်လာတဲ့အဖြေတွေကလည်းနောက်ကြတော့ဘာဖြစ်ကုန်လဲကြောင်လေးကြောင်ရောက်လာပြီးတော့ပြန်လဲထိုးကြည့်ချင်းခံအဲ့ဒါကြောင့်မို့ကျွန်တော်တို့နံပါတ်1ဘာလုပ်ရမလဲနောင်တရရမယ်နံပါတ်2ဘာလုပ်ရမလဲဝန်ချတောင်းပန်ရမယ်နံပါတ်3ဘာလုပ်ရမလဲခရစ်တော်နဲ့တန်ရှင်သောဝိညာဉ်တော်ကိုနှလုံးသားထဲမှာဟောဖိလက်ခံဘုရားဝိညာဉ်ရေးကိုအရင်ဆုံးဦးစားပေးရမှာဖြစ်တယ်အဲ့ဒါအေဖက်6စနစ်73အဲ့ဒီကျမ်းပိုက်က3ကြောင်းပဲရှိတယ်တရားမှအလွတ်မရအခုလည်းကျွန်တော်ပြောမယ်နော်မာကု6စနစ်73ကိုအလွတ်ချက်ပါနောက်တစ်ခါလာရင်စာမိုးပဲစစ်မှာအခုဆရာမဗန်ခါပြောသွားပြီလားဒီအင်းကနေစပြီးတော့ဘုရားသခင်အလုံးလုံးနေတယ်ဟာလေလုယာအာမင်ကျွန်တော်တို့ကလည်းနေ့ကပထမလမှာကျွန်တော်တို့တွေ့တဲ့မိတ်ဆွေကျွန်တော်တို့ကိုပို့တဲ့နေရာကျွန်တော်တို့အလူငွေလာပေးတဲ့တထေးအဲ့ဒါကျွန်တော်တို့ရဲ့သာသနာမှာဘုရားပေးတွေ့တာပဲလို့ပဲဒါဦးသီးတဲ့လူတွေပဲအဲ့ဒါကိုကျွန်တော်တို့တန်ဖိုးထားတယ်နော်ဒီကနေ့အဲ့ဒါဦးဆိုင်တော်မိသားစုကိုလည်းကျွန်တော်တို့တန်ဖိုးထားပါတယ်ဒီနှုတ်ကပတ်တော်ကိုပြောဖို့အတွက်ကဲဟုတ်ပြီအခုမာကု6စနစ်73နဲ့ဒီကနေ့အသင်းတော်ကအမှုတော်ဆောင်တွေလုပ်နေတဲ့ပုံကြိုက်လားမကြိုက်လားအဲ့မှာကြည့်အောင်မာကု6စနစ်73ဖတ်ရအောင်တပည့်တော်တို့သည်ထွက်သွား၍နောင်တတရားကိုဟောကြ၏တပည့်တော်တွေထွက်သွားတော့ဘာလုပ်လဲနောင်တတရားဟောကြ၏နံပါတ်2ကဘာဆက်လုပ်လဲနတ်ဆိုးများကိုနှင်ထုတ်ကြ၏တတိယဘာလုပ်လဲမကြမ်းမမာသောသူများတို့ကိုစီနဲ့လူရဲ့အနာကိုငြိမ်းစေကြ၏ယေရှုရဲ့တပည့်တော်တွေထွက်သွားတာအလုပ်ပဲတစ်ခုလုပ်လဲ3ခုလုပ်တယ်အခုမြန်မာပြည်ကဆရာတော်တွေထွက်သွားတော့အလုပ်ပဲတစ်ခုလုပ်လဲ3ပုံတစ်ပုံပဲလုပ်တယ်တပည့်တော်တို့သည်ထွက်သွား၍နောင်တတရားဟောကြ၏တပည့်တော်တို့သည်ထွက်သွား၍ကပူကရာရှိကာဟောကြ၏တပည့်တော်တို့သည်ထွက်သွား၍ good news ဟောကြ၏ တ
Tanangalum Alum John, Yama Pia Lao, Eungli, Hora, Dora, Gabama, Mishi. Yama Pia says, I'm going to do it, a column born again children. A yere, I look your Congress saying a column woman. Hallelujah. The Napati, the check out. John, the bed or Ruby, Todd, the bed of the Sara and the Bella, you shoot the Bella. You shoot the bed, Todd, come on, look, those and look at. The bed of Ruby, Todd, Balula. Now that they are Hoja. Do they are Basalula? Nasumia would not took Jared. That they are Balula. A Jama mother to go see Luby and I will gaze a Jared. Yamabia, Mudos on Yeshua, the bed of the Todd, now that they are Mola Hola. Order, Tanangano, order. Nasumia would not took Jaile like saying Mayana. In a papilla. Yeshu the bed of the got. Now that they are hobby and a Ayola. Nasa Salmon in Tabula. Nasa Netobida and a Biola, and Ioga and Yinkin in Malabula. Preaching fast. Healing and deliverance got second at the light. Yeshu yet the bed of Ewangeli, Seama, Amudos of Manye, Ewangeli, ascent, Tomodabo, Ewangeli Loda. Tombo, Piers on the Ewangeli Lola, Yeshu at the bed of the Tema Tombo, the bone, Ewangeli Mo, Tombo, Piers on the Ewangeli, the ascent, don't say she did. The bed of Rudy Todoy, now that they are Hoja born again. Nasumiago, Nentojai, who never Talumia boy. Majama Mago to go seen a Lubra and I go Yenesra, see Lujan, Loungesra, and I yoga Nijin air, wait the whole Pare. Holy Spirit, baptism, sent water. Era Ludia Pianela, winning the Bonet Pianela, winning the Boma, Yeshu see out there, Ones Canabu, Saint Canabu Zimale, Sarah Zima. I don't know the chain of young Sulu Biora. I are buying the Saran Damia, I are the Bumba, Sarana Bumba. I let him up Bashile, born again winning Chile. Saran let him up Bashile, Kone say good one, Napaju Tatar. Just as the Nandoro Mahazu is also like a Apawa Mare, Chole Duque. Just as the Nandora needs to the Kare, also like a Panachuma. Ala, Panapia and a Panapia and the Garabia than a debut, no about of Yomania, Yamalado. Sadanga, what be a chain guy? No about of Javi, Lumia Domus, a chain guy go look. And a Korean Dilla, I believe. To all once say, always says, well, I read it. Get in here, I go long. The cool look out and go look at it. Like you know, Jagger. Once say, always say. The Garan or Kamaya get in here. Tombo the bone, Ewangelina, me, they are winning the bowman and Yere alone. Go never say Melody. Nasumia go name Toja, eat to the Saint Jama, who never say Talumia. Damna Yeshu, you and Alon Lubilo Madon and Haula. Yeshu, you and Alon Lubis and Nakayara and Lekara. Damna Yeshu, you and Alon Ludes, Rezagara, Madala, Lupian Bureau, Madala, Mamavian, Madala Suro, Madala, Yeshu, you and Alon Ludes, Maena. Malama, Malama, the Pulujida, the Gizaya. Yeshu Yoyen, Alon Ludel, Yomasa, Kamia, Yeshu Yoyen, winning, touching a year and look at Tizuroya. Touching Congress, that's out of them up about it. Damia Kaya Gona saying about touching Malupu. And I Ubama family. Johan said it. Huh? Laser lay. Laser don't laser lay. Lazarus lay at the Yeshu Naja Emmanuel. Lazarus toy la Lazurana. Lazarus at them one wana. And a born again, Mally. Yeshu Taya if I don't like that.
ခင်ဗျားသုံးဖို့တပုံအေးုံကလေးဟောတော့လူတွေအကုန်လုံးဝိညာဉ်အသက်ရှင်တော့ခင်ဗျားပျော်နေတာလာဇရုအသက်ဝင်လာတော့မပျော်ဘူးလားပျော်တာဗောဒါမနဲ့ပတ်တီးပြေပြီလားပြေပါဘူးအဲ့ဒီလာဇရုကအသက်ပဲဝင်တာပတ်တီးရတပုံကြီးပဲဒါကြောင့်ခင်ဗျားဘောနကင်ဖြစ်လာလို့ငရဲတဲ့ကဝိညာဉ်လွတ်တဲ့အခါမှာမီးလို့ခရစ်ယာန်ဖြစ်သွားတယ်ဒါနဲ့ကိုယ်နဲ့စိတ်ကနတ်မလွတ်သေးဘူးနတ်လို့ခရစ်ယာန်ဖြစ်ဖို့နတ်ဆိုးတွေကိုထမောင်းထုတ်အောင်မဲ့အဲ့ကနတ်ဆိုးမမောင်းထုတ်ပဲနဲ့သုံးပုံတပုံအေးဝကလေးလာဇရုအသက်ရှင်တာသဘောတွေကြကိုသွန်းတယ်လို့ပါလို့နဲ့ကိုယ်အလုတ်ကလာဇရုအသက်ရှင်တဲ့အလုတ်လားပတ်တီးဖြည်တဲ့အလုတ်လားကိုယ်အလုတ်ကပတ်တီးဖြည်တဲ့အလုတ်ဒုတိယမှာယေရှုဘယ်လိုပြောလဲပထမပြောတာကလာဇရုထွက်၍လာတော့အသက်မဝင်ဘူးလားဒုတိယဘာပြောလဲပတ်တီးပြေတော့ပတ်တီးကဖူးခနဲ့ပြေသွားတယ်ပါလာကျမ်းစာထဲမှာပတ်တီးပြေလို့လို့ပြေးလားဘယ်လိုပြေးလဲသူ့ကိုဖြေ၍လွတ်ကြလောတဲ့အဲ့ဒါသဘောပေါက်ဘူးလို့လေသူ့ကိုဖြေ၍လွတ်ကြလောဆိုတာလာဇရုပတ်တီကိုလာဇရုပြန်ဖြေလို့ရလားမရဘူးယေရှုကလည်းဖြေပေးလားဘယ်သူကဖြေပေးတာလဲဘေးနာကညီအကိုချင်းကဖြေပေးရတာလေခရပတ်တီခမကြိတ်ဖြေလို့ရလားမရဘူးမရလို့ပဲခရဂါလိလဲရောက်လာတာမဟုတ်လားညီအကိုချင်းဆက်ဖြေပေးရမှာပတ်တီတွေကြီးတယ်ဘောနကင်ဖြစ်လာတာခရဝိညာဉ်ငရဲတွေကလွတ်တာနဲ့အားလုံးလွတ်သွားတာမဟုတ်ဘူးလာဇရုအသက်ဝင်တာနဲ့အားလုံးလွတ်သွားတာမဟုတ်သေးဘူးပတ်တီးတွေတပုံကြီးပဲဒါဆိုရင်ဘောနကင်တယောက်မှာဘာပတ်တီးတွေကျန်းနေလဲကွန်ပတ်တီးမရှိဘူးလားဆေးလိပ်ပတ်တီးမရှိဘူးလားဘီယာပတ်တီးရောမရှိဘူးလားခေါင်ရည်ပတ်တီးရောမရှိဘူးလားဖဲပတ်တီးရောမရှိဘူးလားချဲပတ်တီးရောမရှိဘူးလားနှလုံးတီပတ်တီးရောမရှိဘူးလားပတ်တီးတွေများလုံးအားကြီးလို့ကောက်ညင်းတုတ်ခရစ်ယာန်လို့တော့ခေါ်အောင်ပိုးတုံးလုံးခရစ်ယာန်လို့ခေါ်ရမယ်အသက်ကဝင်နေတဲ့အပြင်မှာပတ်တီးတွေကြီးပဲအဲ့ဒါပတ်တီးရမဖြေတော့ပတ်တီးတန်းလာနဲ့လိုက်ပြီးအေးဟိုကလေးမဟောဘူးလားဟောတော့ကိုပတ်တီးကြီးဟိုမှာငုတ်တွေနဲ့ပတ်ပြီးတော့ချော်လဲတော့အေးဟိုကလေးဟောနေနဖူးကွဲဒူးပြဲတွေတားရတယ်မရကုန်ဘူးလားအဲ့ဘယ်သူမှပြောတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်အဲ့လိုပဲပတ်တီးတန်းလာနဲ့10နှစ်လောက်ဟောနေတာတရားဟောပြန်ပြီးကပုပ္ပရာရှိကကိုယ်စတယ်ယူတရားကြတော့ပတ်တီးကြီးတုပ်ပြီးတော့လဲပြီးနဖူးကွဲပြန်ပြီးဒူးပြဲပြန်အဲ့ပတ်တီးကြီးကဘယ်လိုဖြစ်လဲနောက်ဆုံးကြတော့အနာယောဂကြီးတင်လွတ်မြောက်ခြင်းဆိုတဲ့သင်္ကန်းစာတွေရောက်လာတဲ့အခါကျွန်တော်လင်မယား3ရက်အစာရှောင်ပြီးတော့ဆုတောင်းကြတယောက်တည်းပတ်တီးဖြည့်တာဟိုး10နှစ်ကတခြားဘာသာဝင်ရဲ့နတ်ဖရာရဲ့နွားနို့တွေငပြောသီးတွေစားထားတဲ့အားတွေကပြန်အန်ထွက်လာဘောနကင်းဆိုတော့အကုန်လွတ်ပြီးလို့ထင်းနေတာဘောနကင်းဖြစ်ပြီးလို့10နှစ်ကြာမှဒီငပြောသီးတွေနွားနို့တွေဘယ်ပြန်ထွက်လာအဲ့ဒါဆိုခင်ဗျာဘောနကင်မဖြစ်ခင်တည်းကခင်ဗျားစားထားတောက်ထားတဲ့ဟာတွေအခုကလောထုတ်ရင်မထုတ်ဘူးလားထွက်မလားသိချပါမလားဖော်လို့လိုက်တာတော့တအားကောင်းလက်တွေ့လုံးမှသိတယ်ဟုတ်တယ်မလားဒီတိုင်းပြောရင်ယုံမလားမယုံဘူးသင်္นานသားတွေသင်္นานပေး spiritual medical check up ဘယ်လိုလုပ်ဆိုပြီးတော့တခါတည်းဆုတောင်းယေရှုနာမနဲ့ထွက်ဤတာမွန်နေရာမှာရွေ့လို့ပင်နဲ့ကြလို့ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မယ်အစာရင်ဦးလမ်းမှာလဲချောင်းပစားဖွဲ့ချောင်းဆိုပြီးထွက်လေးအံပြီးထွက်တန်းပြီးထွက်တခါတည်းလှုပ်တာပြီးလဲပြီးတော့အခုဆုတောင်းတဲ့အချိန်ခါမှာဘာတို့ထိမှုရှိလဲဘာတို့ထိမှုရှိဘာမှမရှိဘူးဆရာဟမ်ကိုကရှေ့ကနေအယူလို့ဖြစ်ဘုပြောထားတာပါလဲ spiritual medical check ကနေဘာလုပ်မလဲကလောထုတ်မယ်လို့ပြောထားတာအခုကလိုက်မေးတော့ဟာဖြစ်ဘူးဆရာတန်ရှင်တော်ဝိညာဉ်ဆင်းသက်တာခံစားမခံစားဘူးဆရာပိုက်တယ်မှာလိမ့်ဖြစ်မဖြစ်ဘူးချောင်းဆိုးကျင်တာမဖြစ်ဘူးအဲ့ဒါအကုန်လုံးလိမ့်တာတယောက်ချင်းလိုက်မေးကြည့်တဲ့အခါအကုန်လုံးဖြစ်နေတာပြီးမှအဲ့ရတဲ့ပြန်ရောက်ပြီးတော့ဟဲ့ငါကလေအန်ကျင်လိုက်တာအဲ့ဒါမပြောဘဲနဲ့နေတာတန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာရင်မတန်ရှင်သောဝိညာဉ်နဲ့မတန်ရှင်တဲ့တကူတွေကုန်ထွက်လာမှာမိတ်ဆွေဒီကနေ့နောက်ဆုံးသောကာလမှာတရားဟောပလင်ရှေ့မှာပဲလူတွေလူလှိမ့်အန်ထွက်လာလိမ့်မယ်
တရားဟောပလင်ရှိမှာပဲလူလိမ့်အထွက်လာလိမ့်မယ်လေအားဖြင့်တရားဟောပွဲရဲ့စင်မြင့်ရှိမှာလူလိမ့်အထွက်လာလိမ့်မယ်တာရှင်သောဝိညာဉ်တော်ဆင်းသက်လာရင်ခိုကပုံအောင်နေသောရန်သူတခိုးတွေအကုန်လုံးကြွပြီးတော့တက်လာတကောအာနာစက်တွေကကြွပြီးတော့ခမည်းတောက်ထားတဲ့နတ်ဆိုးအစာတွေကအထွက်လာလိမ့်မယ်ယေရှုတောက်တဲ့အခါဝန်းလျှောပြီးထွက်သွားလိမ့်မယ်ဒါမှလည်းတခါတည်းခရုစိတ်လောက်တဲ့လူကလည်းအဲ့ဒီရှေ့မှာလူလိမ့်အော်ဟစ်ခွေးလိုဥပြီးတော့မွေလိုသွားတဲ့လူကို तू ကဂယုစိုက်တာမဟုတ်ဘူး तू ကဟိုပလင်ဘောကပြောနေတာခုနနားကြားလာကြားတယ်နားမကြားတာကြားပြီလား9နှစ်ရှိပြီအခုကြားလာကြားတယ်ဟိုဘက်လက်ဘယ်နှချက်လဲ2ချက်ဟာလေလုယာဟာနာတော်ဘယ်နှချက်လဲ3ချက်နားကောင်းပါပြီကျောင်းတက်လာကြမျက်စိမမြင်ဘူးတဲ့9နှစ်လောက်ရှိပြီအခုမြင်သွားပြီတဲ့သိချလားဒါဘယ်နှချောင်းလဲတစ်ချောင်းဒါဘယ်နှချောင်းလဲ4ချောင်းဟာလေလုယာမျက်လုံးမြင်သွားပြန်ပြီတရားဗီဒီယိုနဲ့ဆရာက complete ဖြစ်တဲ့လူတွေပဲဆွတ်ဆွတ်တင်လာတာလေဟိုမှာပလင်ရှိမှာခွေးလိုဥပြီးတော့မွေလိုသွားနေတဲ့အုပ်စုကသူလည်းဒီညမှာလွတ်မြောက်ဖို့မလိုဘူးလားအဲ့ဒီပြဿနာကိုဘယ်သူကရှင်းလဲဘယ်သူမှမရှင်းဘူးရှင်းရမှလည်းသိလားမသိဘူးရှင်းတတ်တဲ့အရေးချင်းနဲ့ယုံကြည်ခြင်းရောရှိလားမရှိဘူးအဲ့ဒါဆိုရင်မြန်မာပြည်မှာခင်ဗျားတို့တရားဟောဆရာတွေဟောလို့ပြောင်းလဲလာမဲ့စစ်ထွက်ရဲထွက်တခြားဘာသာဝင်တွေပေဒင်းဆရာလက္ခဏာဆရာနဂတော်အချုပ်တွေပြောင်းလဲလာရင်ခင်ဗျားတို့ဘယ်လိုလုပ်ကြမလဲလို့ကျွန်တော်မေးချင်ခင်ဗျားဘယ်လိုလုပ်ကြဆရာယူရတာသားလာမယ်တဲ့ဖရန်ကီဂရေဟန်နဲ့စနစ်တကျလာတာနော်3နှစ်လောက်ကြိုပြီးလာကျွန်တော်တို့ကလည်းဝမ်းသာဖရန်ကီဂရေဟန်လာရင်တော့တခါတဲ့မယုံကြည်သူတွေနဂရောတွေပေဒင်းဆရာတွေအချောက်တွေဘိန်းစားတွေမူရရာစားတွေလူကုန်ကူးတွေပြောင်းလဲလာမယ်ဟာလေလုယာပြီးရင် तू ကနောက်တစ်နှစ်ကို तू ကဆက်ပြီးတော့ train လုပ်လိုက်အောင်မယ်ပြီးတော့မှနောက်တစ်နှစ်ကြာမှနိစ္စရာအသင်းတော်ကို10ယောက်စီအယောက်20စီဝေးမှာအဲ့ဒါကျွန်တော်တို့ကကြိုဟောပြီးကဲဒါဆိုရင်ဆရာကြီးဘီလီဂရန်ဟဲသာဖရီဂီဂရီဟန်လိုင်းတော့လူတွေကထောင်နဲ့တောင်းနဲ့ချီပြီးပြောင်းလဲတော့မယ်ဘောနကင်နိုးစုပ်လေးတွေကိုလည်းတစ်နှစ်ပြုစုအောင်မယ်ဟာလေလုယာပြုစုပြီးမှခင်ဗျားတို့အသင်းတော်ကိုဝေမယ်ကဲခင်ဗျားတို့အသင်းတော်နတ်ကတော့ဘယ်နှစ်ယောက်ယူမလဲပေဒင်ဆရာပြောင်းလဲတဲ့လူဘယ်နှစ်ယောက်ယူမလဲအချောက်ပြောင်းလဲတာဘယ်နှစ်ယောက်ယူမလဲစစ်ထွက်ရဲအတွက်ဖုန်ကြီးမယ်သီလားပြောင်းလဲခင်ဗျားဘယ်နှစ်ယောက်ယူမလဲဒါချိလိုက်မှ2ယောက်ပြောင်းလဲလာတရားကခေါင်းနဲ့ပုံတက်သွားပြီတရားကအခုတည်းကကောင်းကောင်းမလွတ်မြောက်လွတ်မြောက်ခြင်းသာသနာပြုလုပ်ငန်းယေရှုခရစ်တော်ဘုရားသည်ကိုယ်စိတ်ဝိညာဉ်3ပါးလွတ်မြောက်စေသောဘုရားဖြစ်တယ်အခုကျွန်တော်တို့ကချင်အသင်းတော်မှာကချင်ပဲတွေ့ရတယ်ကရင်အသင်းတော်မှာကရင်ပဲတွေ့ရချင်းအသင်းတော်မှာချင်းပဲတွေ့ပမာပြောင်းလဲလာလည်းမတွေ့ချမ်းမုံကချင်လည်းမတွေ့ပေဒင်ဆရာပြောင်းလဲလာလည်းမတွေ့လက္ခဏာဆရာပြောင်းလဲလာတာလည်းမတွေ့နတ်ကတော့လည်းမတွေ့အချောက်လည်းမတွေ့အဲ့ဒါဆိုကျွန်တော်တို့ကကိုယ့်လူမျိုးပဲကိုဟောနေတိုင်းရင်းသား135မျိုးမှာ134မျိုးမရတော့ဘူးပေါ့ခင်ဗျာတမျိုးတည်းရတာတမျိုးတည်းရတာတော့မှကိုယ်စကားနဲ့ကိုပြောကျန်တဲ့4-5ယောက်မရကြကိုယ်စကားနဲ့ကိုအေးုံကလေးဟောရင်တော့ခင်ဗျာကောင်းကင်ဘုံရောက်ရင်2ယောက်နဲ့တစ်ပိုင်းပဲပါသွားမှာအေးုံကလေးဆိုတာအားလုံးကြားပြီးတော့အားလုံးကတည်ခြင်းရပြီးတော့အားလုံးကောင်းကင်ဘုံတက်ဖို့ယေရှုအလိုတော်ရှိတယ်ဘာသာစကားနဲ့သွားပြရင်တက်တဲ့နေထိုင်ကြည်ခြင်းအမင်္ဂလာရအောင်အများနားလေတဲ့စကားနဲ့ဟောမှာအများရဲ့ဝိညာဉ်ရ135မျိုးသောတိုင်းရင်းသားရဲ့စကားနားလေတဲ့စကားနဲ့ဟောမှာတိုင်းရင်းသား135မျိုးဝိညာဉ်ရမှာပေါ့နိုင်ငံတကာကိုသွားတဲ့အခါကိုယ်စကားကိုဟောပါရအင်္ဂလိပ်စကားနဲ့ဟောမှာနားလည်မှာပေါ့အဲကြောင့်တခါလေကိုယ်ဘာသာစကားနဲ့
ကိုအေဝန်ကလေးကိုမတားဆီးမိကိုလည်းပြန်လဲပြီးတော့သတိတံဝေကရဖို့လို့လေကိုယ့်ရဲ့လူမျိုးရေးနေ့တွေမှာကိုယ့်ရဲ့နှစ်သိကူးတွေမှာကိုယ့်ရဲ့မိသားစုကိုယ့်ရဲ့အသင်းတော်မှာပြောလို့ရပါမယ်လူမျိုးတကာနဲ့ပတ်သက်လာလို့ရှိရင်လူမျိုးတကာနားလည်တဲ့စကားနဲ့ပြောမှခရစ်တော်ကဂျေနတ်မှာတို့အသေးခံထားတာကျွန်တော်ကရင်တစ်မျိုးတည်းကချင်တစ်မျိုးတည်းအတွက်မဟုတ်ဘူးတိုင်းနိုင်ငံအသီးသီးကလူမျိုးအသီးသီးအတွက်သူအသက်ပေးပြီးအသွေးသွန်းလောက်ထားတဲ့အတွက်အားလုံးနားလည်တဲ့စကားနဲ့ခေါ်ပြီးအားလုံးကြားအားလုံးယုံအားလုံးလွတ်မြောက်ဖို့အတွက်ဘုရားသခင်လိုတော်ရှိတယ်ဟာလေလုယာအာမင်အဲ့ကြောင့်ဒီကနေ့ကျွန်တော်ပြောပြချင်တာဟာလွတ်မြောက်ခြင်း deliverance တစ်သက်5 23 24ကိုအလွတ်ကျက်မယ်စောစောကဗာလဲမာကု60နဲ့73အခုကျတော့ဗာလဲတစ်သက်5 23 24သက်တော်လုံးလေးဩဝါဒပထမဆောင်တစ်သက်ခန်းကြီး9အငယ်23 24ငြိမ်သက်ခြင်းဤအရှင်ဘုရားသခင်ကိုတော်တိုင်လဲသင်တို့ကိုအကုန်အစင်တန်ရှင်းတော်မူပါစေပါအခုကမကုံမစင်မတတ်မရှင်းနဲ့ခရိယာလောက်တန်းကစားနေတယ်လေကျမ်းစာဘာပြောလဲအကုန်အစင်တန်ရှင်းစေတော်မူပါစေတော့ငါတို့သခင်ယေရှုခရစ်ကြွလာသောအခါသင်တို့ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်အပေါင်းအပြစ်တင်ခွင့်နဲ့ကင်းလို့စေခြင်းကဆောင်မတော်မူပါစေတော့ကိုယ်စိတ်ဝိညာဉ်၃ပါးလွတ်မြောက်ရမယ်တန်ရှင်းရမယ်ကျမ်းမာရမယ်သင်တို့ကိုခေါ်တော်မူသောသူသည်သစ္စာနဲ့ပြည့်စုံသောသူဖြစ်၍ထိုသို့ပြုတော်မူလိမ့်မည်အခုတော့ဤသို့ဖြစ်နေတယ်ဝိညာဉ်တစ်ပုံနဲ့ပဲပြောင်းလဲနေတယ်နှစ်ပုံကမလွတ်မြောက်ဘူးကောင်းငင်ဘုံမှာဘုံစည်းစိမ်ခံစားခြင်းရင်ဝိညာဉ်ဒုတိယအကျင့်အသိမိုးဖွားပြောင်းလဲရမယ်မြေကြီးပေါ်မှာကြွယ်ဝချမ်းသာအောင်မြင်ခြင်းရင်စိတ်နှလုံးအသိကိုပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းတို့ရောက်ကြတော့စိတ်နဲ့ကိုယ်ခန္ဓာလွတ်မြောက်ခြင်းသည်ကြွယ်ဝချမ်းသာခြင်းခရိယာအသက်တာအောင်မြင်ခြင်းသည်ကိုယ်နဲ့စိတ်ရဲ့လွတ်မြောက်ခြင်းအပေါ်မှာတည်တယ်ကံကိုယ်နဲ့စိတ်မလွတ်မြောက်ပဲဘယ်လိုကြည်ပွားချမ်းသာမလဲအနာရောဂါမငြိမ်းဘူးလေမငြိမ်းတော့ဆေးရုံဆေးကမ်းမရောက်တယ်မို့လားဘုရားသခင်10 သိန်းပေးရင်9 သိန်းရစာရန်ပြန်စားပါ3 သိန်းနဲ့ကျမ်းမာရေးမှာအခိုးခံရတယ်မကျမ်းမာတော့ဘုရားကောင်းကြီးအခိုးခံရတယ်မလွတ်မြောက်တော့မလွတ်မြောက်ဘူးလေမလွတ်မြောက်တာကိုယ့်ကိုယ်ဘာမလွတ်မြောက်လို့မလွတ်မြောက်မှလည်းမသိကိုမိသားစုအိမ်မှာမူရည်စေဝါသုံးဆွဲတဲ့လူတယောက်ရှိရင်ရှိသမျှမပြောင်းဘူးလားမပြောင်းတော့မှတဝက်လောက်တော့သိထားတယ်မလွတ်မြောက်မှမလွတ်မြောက်ပါကိုယောက်ျားကမရင်ငယ်ထယူလိုက်ရင်ရောသူရတဲ့ကောင်းကြီးက2 ယောက်စာ3 ယောက်စာတွေဖြစ်ကုန်ပြီမဟုတ်လားဒါဆိုလွတ်မြောက်ခြင်းအရေးမကြီးဘူးလားအခုကတော့တို့ရတဲ့ healing ပဲယုံနေတဲ့ deliverance မယုံဘူးကြားဘူးလားအဲ့ဒါစကား healing တော့လက်ခံတယ်တဲ့ deliverance လက်မခံဘူးပြအဲ့ဆို healing ကျမ်းမာခြင်းကိုပေးတာဘယ်လိုလဲ healer ယေရှုပဲမဟုတ်လားဒါဆိုလွတ်မြောက်ခြင်းပေးတဲ့အရှင်ကတော့ယေရှုပဲမဟုတ်ဘူးလား deliverance ကိုပေးတာ deliverer ယေရှုကပေးတာလေအဲ့ဒါဆိုခင်ဗျား healing ကိုလက်ခံတယ် deliverance လက်မခံဘူးဆိုတော့အတိတ်ပဲပါလေကျမ်းမာခြင်းပေးတဲ့ယေရှုကိုလက်ခံတယ်တဲ့လွတ်မြောက်ခြင်းပေးတဲ့ယေရှုကိုတော့လက်မခံဘူးလို့ပြောတာနဲ့မတူဘူးလားသူပြောတဲ့စကားဘယ်ရောက်လို့ဘယ်ပေါက်မှလည်းမသိဘူးရှောက်ပြောနေသူများမြန်မာပြည်မှာလေစကလုံးတစ်လုံးတက်လာရင်ဝိုင်းတိုက်ကုန်တယ်ကျွန်တော်တို့က၄ခုဖြတ်တန်းသွားပြီနံပါတ်1ဘောနကင်ဘောနကင်ဆိုတာချင်းတောင်ကလာတဲ့ယောဂဘောနကင်ကိုတိုက်ပြီးတဲ့အခါပါလာလဲဘောနကင်ပြီးတော့ Holy Spirit baptism လေပါဇာတရားပရဒုတတတချောလာတော့အဲ့ဒါတေလဂူဘာသာနဲ့ခွေးဆဲလာတယ်သတိထားတယ်နတ်ဆိုးစကားတယ် Holy Spirit baptism ကိုသိသွားတဲ့အခါ praise and worship လာပြန်အောင် praise and worship ခုံကချီးမွမ်းတာအဲ့ဒါချီးမြှောက်လက်မြောက်အဖွဲ့တွေသတိထားတယ်ကိုဘုရားကိုချီးက
အကုန်ချီးမွမ်းတာဟိုမှာနတ်ကိုဝယ်တဲ့လူတော်သူ့နတ်ကိုခုံကချီးမွမ်းတာဒါဝိမင်းကြီးဖျားကိုခုံကချီးမွမ်းတာလုံကြီးတွေကျွတ်ပစိုးတွေကျွတ်လန်ကွတ်တီပဲကြာအဲ့ရှောလူသမီးမိခါကပါပြောလဲနေဣသရေလဘယင်ကြီးလောက်ပြီးတော့အရှက်မရှိဘူးလားဒါဝိမင်းကြီးကပါပြန်ပြောလဲအေးမင်းတို့ကငါ့ကိုပဲချီးမွမ်းတာလေငါကဖျားကိုချီးမွမ်းတာလေငါသာ၍ရုပ်မှာအောင်မယ်လေလို့ပြောတယ်သူ့မှာလန်ကွတ်တီပဲကြံတော့တယ်ဒါဝိမင်းကြီးကတာပြည့်စုံဝါရှိငရဲတဲ့ကလွတ်အသွေးသုံးလောင်းအသေးခံရတဲ့ဖျားကိုချီးမွမ်းတယ်ဘောလုံးပွဲသွားကြည့်တော့ကိုကြိုက်တဲ့အသင်းကဘောလုံးကန်ထက်လိုက်တော့ထပြီးလက်ခုပ်မတီးဘူးလားအာတခါတည်းပြောစရာတော့မလိုဘူးအသားအထွက်လက်ခုပ်အတီးရဘောလုံးဝင်သွားတော့လက်ခုပ်တီးရကိုကယ်တင်တဲ့ယေရှုကိုလက်ခုပ်တီးချီးမွမ်းရမှာကြတော့မသိဘူးဒါဆိုယေရှုကဘောလုံးလောက်တော့မကြီးတော့ဘူးလားဒီကနေ့လွတ်မြောက်ခြင်းနဲ့ပတ်သက်လို့တစ်သက်ခန်းကြီးငါငယ်23 24မှာညီသက်ချင်းကြီးအရှင်ဘုရားသခင်ကိုတော်တိုင်လည်းသင်တို့ကိုအကုန်အစင်တန်ရှင်းစေတော်မူပါစေတော့ငါတို့သခင်ယေရှုခရစ်ကြွလာသောအခါသင်တို့ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်မှာအပြစ်တင်ကိုယ်နဲ့ကင်းလွတ်စေခြင်းကဆောင်မတော်မူပါစေတော့သင်တို့ကိုခေါ်တော်မူသောသူသည်သစ္စာနဲ့ပြည့်စုံသောသူဖြစ်၍ထိုသို့ပြုတော်မူလိမ့်မည်ဒါဆိုရင်ကိုစိတ်ဝိညာဉ်3ပါးလွတ်မြောက်ဖို့ဘယ်သူမှတောင်းရှိတယ်ကိုရဲ့လွတ်မြောက်ခြင်းကကိုယ့်အပေါ်မှာမူတည်မနေဘူးလားအခုကကျွန်တော်အနာရောဂါချင်းချင်းလွတ်မြောက်ခြင်းလာတဲ့အခါအမေဖေတွေကလာပို့တယ်သားသမီးကမလွတ်မြောက်ခြင်းလွတ်မြောက်မလားကိုယ်တိုင်မလွတ်မြောက်ခြင်းနဲ့ဘယ်သူမှလွတ်မြောက်ခြင်းပြေးလို့မရဘူးယေရှုကိုယ်တိုင်လာမှပဲရလူချင်းကတော့ရမှာမဟုတ်ဘူးကိုယ်တိုင်ကလွတ်မြောက်ခြင်းရမယ်နှုတ်ကပတ်တော်အဖြစ်လဲလွတ်မြောက်မယ်သန့်ရှင်းသောဝိညာဉ်တော်အဖြစ်လဲလွတ်မြောက်မယ်အသွေးတော်အဖြစ်လဲလွတ်မြောက်မယ်တကိုးတော်အဖြစ်လဲလွတ်မြောက်မယ်ယေရှုနာမကြောင့်လဲမောက်ထုတ်ခဲ့ခြင်းလွတ်မြောက်မယ်သင်ကိုယ်တိုင်လွတ်မြောက်ခြင်းသောစိတ်ရှိဖို့သင်ဝိညာဉ်ရေးကိုသင်တာဝန်ယူရမယ်အဖေအမေကလွတ်လို့ဟလာကျမ်းစာကြောင်းလာတက်တယ်ဆိုတာခင်ဗျားဒါစစ်မှန်တဲ့လွတ်မြောက်ခြင်းရဖို့မလွယ်ဘူးတော့အများကြီးတွေ့ရမှာ6လသင်တန်းနဲ့ပေါ့6လသင်တန်း3လလောက်ရောက်တာနဲ့တခါတည်းပုံကမင်းသားဖြစ်လာတယ်3လနဲ့တခါတည်းဓာတ်ပုံတွေရိုက်ပို့တာဟာအရင်တော့ပုံကမွဲဆုပ်ဆုပ်ဟောအခုတော့ကျမ်းစာသင်တန်းတက်တာ3လနဲ့တခါတည်းမင်းသားလေးပုံဖြစ်လာ6လလည်းသင်တန်းဆင်းအောင်ခေါင်းပြန်စိုက်နေခွေးနဲ့ပဲ့နေခွေးရက်နေတဲ့ပုံဓာတ်ပုံကြီးတက်လာခုနကတော့3လတော့ရိုက်တာဆရာအေးဝင်ကလေးဆရာလေးပုံ6လလည်းကြာခွေးနဲ့ပဲ့အိတ်လမ်းဘေးနားမှာဆိုလိုတာက6လအတွင်းနှုတ်ကပတ်တော်နဲ့ဖိပြောတော့အထက်တဲ့အကောင်ကငြိမ်ကုတ်နေတာလေ6လပြီးထွက်လာတော့ဟိုတောင်းစားတဲ့အကောင်တောင်းပေါက်တဲ့အကောင်ကရင်းပြန်ထတော့ထမလို့ဘူးလားဒါဆိုလူတယောက်ပြောင်းလဲဖို့ခင်ဗျာခေါင်းထဲမှာကြီးပဲနှုတ်ကပတ်တော်ထည့်မှာလားအထက်တဲ့အကောင်လည်းမထုတ်တော့ဘူးလားစဉ်းစားကြည့်ပါခေါင်းထဲမှာပဲနှုတ်ကပတ်တော်တွေထည့်ရင်လွတ်မြောက်မယ်ထင်နေတာအထက်ကတောင်းစားတောင်းပေါက်တဲ့အကောင်လည်းနရင်ရိုက်ထုတ်ပလိုက်အောင်လေလွတ်မြောက်ခြင်းအဲ့ဒီရန်သူကိုလည်းတိုက်ထုတ်ပလိုက်အောင်လေခင်ဗျားမိသားစုကိုဖြိုခွင်းနေတဲ့ရန်သူကိုခင်ဗျားတိုက်ဖို့ခင်ဗျားမှတောင်းမရှိဘူးလားအခုကခရစ်ယာန်လင်မယားတွေလက်တွဲပြီးသွားတဲ့အခါကိုမိမကိုတို့စင်းနဲ့တို့ပြီးယူသွားမလားလို့ဘယ်ခရစ်ယာန်ယောက်ျားမှမစင်စားဘူးကိုယောက်ျားကိုစာဓမ္မကတို့စင်းတို့မလားအခုခင်ဗျားတို့ယောက်ျားရှိတယ်မလားအဲယောက်ျားကိုတို့စင်းနဲ့တို့ပြီးယူမယ်လို့တခါမစင်စားဘူးလားအဲ့လိုပဲခရစ်ယာန်ယောက်ျားလည်းအဲ့လိုပဲကိုမိမကိုတို့စင်းနဲ့တို့ပြီးယူမလားဘယ်တော့စင်စားဘူးနောက်ဆုံးကြတော့ဟိုမှာပါသွားပြီခရစ်ယာန်စာဓမ္မက3နှစ်ပေါင်းတယ်သူတိုက်ပြီးကားတွေမြေပြီးအကုန်လုံးကျန်တဲ့ပါဝါတွေပြောင်းပြီးတော့အကုန်လုံးစာချုပ်စာတမ်းတွေယူပြီးတော့ပြန်လွှတ်လိုက်တယ်ကိုဆရာလန်ကွတ်တီနဲ့မယားကြီးအိမ်ပြန်လာရှိတဲ့ကအကုန်
哎呀，我年带过，我年这里是啥？原来西工路了。过没嘛？都现在都有嘛？没过要家都现在没有，过大的没有，都现在都有多呀。များ一个，路里看掉。谁做啊？里那个偷出来的，发现盖得了个。从这没这玩到了，那要个的看呢，我招牌不了，搞不定，我叫下路没呀。过大的没过，我年这里呢，继续上校那样的去。啥人啊嘞？我把他生不了，大概确实。第一个呢，提5年来这过来那个，我们那里有可以样面说啊，哎呀，叫他票比标来个，这过来2来是的，这过来不能来嘞，2来是的，那把这过来个那时候这过来，就这样来个那为啥来？这样来个那不要来，石头他个，但现在5年了，不得这过来。5年来不能来是的，那说这个家长他们包了，人家狗嘛，但就个吃不了，叫上的不不了，哦，现在的来讲那他们也修不好出来了，我才有出来了，那时候来说个，地不个变高么的有了，那时候啊叫那时候这个，可能来讲他们那个他们包了。哎呀，那时候，哎，那时候这个啊，都比大比的那比高掉的。那时候这个，啊，现在呢，对的啊，搞哎这个，哎，那面来了，那为啥这个 sorcery power 讲啥的嘛不马西的，那为啥讲啥的嘛不马西的？没得看你不了马西的，他妈的看你写。anh cố được xem mà nó bây giờ sẽ đi xí mông béo lên mà lâu là Philippines này tôi rồi béo lên mà lâu là béo lên là gì cô đây bắt đi ra một khang này nó bây giờ sẽ đi xí mông Philippines nào đã cao lại cả let up there sẽ là chuyện này đi đâu nào xong từ bây giờ thì tầm đó thì sụt down rồi bây giờ nó lúc sau ra cũng như này cả xí mông à bao lâu đấy người đâu chỉ cái gì đó chỉ là đấyကျွန်တော်လည်းပဲတဲ့တမန်တော်တွေအခုရတဲ့တကူမျိုးကိုကျွန်တော်လည်းပြီးပါဦးသူကနတ်ဝိဇ္ဇာဆရာလေးသူကဂိုင်းတက်လာတာလေအဆင့်50လို့80လို့90လို့တက်လာတဲ့နတ်ဝိဇ္ဇာတကူသူအဲ့လိုယူလာတော့အခုလည်းပြောင်းလဲလာဘောနကင်းဖြစ်လာတော့သူအကျင့်ကတာရှင်တော်ဝိညာဉ်တော်တကူငွေနဲ့ဝယ်ရမယ်ထင်လို့သူငွေနဲ့ယူမလာဘူးလားယူလာတော့ပေတိကဘာပြောလဲအမှန်တော့အခန်းကြီးရှေ့အငယ်27မှာဖတ်ကြည့်ပါဦးပေတိဘာပြောလိုက်လဲသူသင်သည်ပြောရတဲ့ပြန်ဆက်ဆက်လို့ကျောင်းမူပါအေးရဲ့ဇမလုံးဒီဘုရားတခင်ရှေ့တော်၌ကြောင်းမှခြင်းမရှိသင်ဤစိတ်နှလုံးဒီဘုရားသခင်ရှေ့မှာကြောင်းမှခြင်းမရှိဒါမှမဟုတ်သင်ရဲ့ဝိညာဉ်ကတော့ဘုရားသခင်ရှေ့မှာဖြောင့်မသွားပြီအဲ့ဒီရှောလူကဘောနကင်မဟုတ်ဘူးလားအဲ့ဒီနောက်ရှောလူတယ်လေအဲ့ဒီနောက်ဝိဇ္ဇာဆရာကြီးရှိမုံကဖိလိပ္ပုနဲ့တွေ့တော့ဘောနကင်မဖြစ်ဘူးလားဒါမှလည်းအခုပေတိုနဲ့တွေ့တဲ့အခါပေတိုကနင်းဝိညာဉ်ဖြောင့်မခြင်းမရှိလို့ပြောလားစိတ်နှလုံးဖြောင့်မခြင်းမရှိဘူးလို့ပြောလားစိတ်နှလုံးဖြောင့်မခြင်းမရှိသေးဘူးဒါနဲ့ဝိညာဉ်ကတော့ဖြောင့်မခြင်းရှိပြီယေရှုခရစ်ကိုယုံတဲ့သူကဖြောင့်မတယ်မဟုတ်လားသူကငရဲတွေကလွတ်ပြီးသားကောင်းကင်စင်အသက်စာဆောင်မှာပါပြီးသားဒါနဲ့စိတ်ကပါလဲလွတ်မြောက်လားဒါဆိုရင်ဘောနကင်းဖြစ်ပြီးတာနဲ့ attitude တွေကမှန်ပြီးလားဘောနကင်းသာဖြစ်တဲ့စိတ်ဆိုစိတ်တို့ဒေါသထွက်တာတွေမရှိဘူးလားဒါဆိုစိတ်ပိုင်းဆိုင်ရာလွတ်မြောက်လားဒါကြောင့်ပေတိဝါပြောတယ်သင်ရဲ့စိတ်နှလုံးကဖြောင့်မခြင်းမရှိတယ်ဘာဆက်ပြောလဲနောင်တရလောဘုရားသခင်ကိုတောင်းပန်လောတဲ့သူတောင်းပန်ပြီးပြီလေသူကနတ်ပစ္စည်းတော့မီးရှို့ပလိုက်ပြီလေအမှအတပြား9000တန်နေတဲ့ဟိုမှာနတ်ဝိဇ္ဇာတွေသူတို့ပစ္စည်းတွေမီးရှို့တာနတ်ရုပ်တွေမီးရှို့ပြတာ
tu le now da ya lo be Philip now the go like the born again shimo be agua periwa ba pian piao le tin sai na long ma phyaung ma chen mishi me attitude ma ma me a me born again khong ka pi lo me chi mo ni le me attitude ma ma de bu shimo da jaw wo now da ya lo so da ba lo ya kai na le ko ne sai a piet na so re ne paung tha de a piet ko now da ya kai naကိုပြုကိုကိုွယ်ချင်းမှားယွန်းတဲ့အပြစ်ကသူနောင်တရပြီးပြီသူနတ်စင်ကြီးဖြုတ်မီးရှို့ပလိုက်ပြီသူနတ်ဆေးတွေစွန့်ပလိုက်ပြီဒီရှိမောင်ကနတ်ဝိဇ္ဇာရှာကြီးသူကနတ်ပစ္စည်းတွေမီးရှို့ပြလိုက်ပြီဒါနဲ့ဘာမပြောင်းလဲတာလဲစိတ်နှလုံးပြောင်းလဲခြင်းမရှိနောင်တရတော့ဘုရားသခင်ကိုတောင်းပန်တော့ဒါဆိုဒီကနေ့ဘောနကဲခရိယံတွေကိုနဲ့စိတ်မလွတ်မြောက်ဘူးခုတည်းထိဗေဒင်ဆရာစီသွားဗေဒင်အတွက်တော့လက္ခဏာသွားကြည့်တော့မယုံကြည်သူအမျိုးတွေကျွေးတဲ့နတ်အစာသွားစားတော့အဲနောင်တရဖို့ပြန်လဲတောင်းပန်ဖို့မလိုဘူးလားလို့လားဟုတ်ပါတယ်အဲ့ဒါဘာဝိညာဉ်လွတ်မြောက်ဖို့တောင်းပန်တာလားကိုယ်နဲ့စိတ်လွတ်မြောက်ဖို့တောင်းပန်တာလားကိုယ်နဲ့စိတ်လွတ်မြောက်ဖို့အတွက်ထပ်ပြီးနောင်တရပြီးထပ်ပြီးတောင်းပန်ခိုင်းတာအဲ့ဒါအဲ့ဆိုနောက်ထပ်23-24မှာဆက်ဖတ်ကြည့်တာဘာတွေ့ရလဲအဲ့ဒါဘောနကင်းရှိမှုကိုပြောတဲ့စကားဗီဒီယိုမှာသင်သည်ခါစွာသောသဲချေစွဲသည်ဖြစ်၍ဒုစရိုက်အနောင်ဘက်ကမလွတ်ကြောင်းကိုငါသိတယ်မင်းကျေးဇူးတော်ကြောင့်ငရဲတဲ့ကလွတ်တာကျေးဇူးတော်ကြောင့်ဘောနကင်းဖြစ်လို့လွတ်သွားတာတစ်ပိုင်းအခုကဘယ်မှာမလွတ်တာလဲသင်ရဲ့ခါစွာသောသဲချေစွဲသည်ဖြစ်၍ဒုစရိုက်အနောင်ဘက်ကမလွတ်ကြောင်းကိုငါသိတယ်မဲခွက်ပုံခုတ်တုံးချီပုံခုတ်တုံးမဲလောင်းကစားတွေလှုပ်တုံးထီထိုးချဲထိုးတုံးမယ်အဲ့ဒါခါစွာသောသဲကြီးဆွဲလာတာမဟုတ်လားအဲ့ဒါဒုစရိုက်အနောင်ဖွဲ့ကမလွတ်တာမဟုတ်လားငရဲတွေကလွတ်ပြီမဲ့ဒုစရိုက်အနောင်ဖွဲ့ကလွတ်ပြီလားမလွတ်သေးဘူးဒါဆိုရင်25ရောက်တဲ့ခါရကြောင့်ရှိမုံကြီးကဘာပြောလဲမိန်တော်မူသောအရာတစုံတစ်ခုမှမသက်ရပါဘူးအကြောင်းဆုတောင်းတော်မူကြပါဆိုတော့အဲ့မှာ deliverance လွတ်မြောက်ခြင်းဆုတောင်းပေးရသူဘုံနဲ့စိတ်မလွတ်မြောက်တော့လွတ်မြောက်ဖို့အတွက် hallelujah ဘယ်12နာရီဆိုပြီးပြီလားရတယ်ဆရာဆိုမှဓမင်းစာနဲ့ပုံတွေပေါက်နေတယ်စားခဲ့အဲ့ဒါဆိုရင်လာဇရုကိုကြည်ခြင်းအဖြစ်အသက်ဝင်ပေမဲ့ပတ်တိတွေမရှိဘူးလားရှိလားရှိပါတယ်နဝိဇ္ဇာဆရာကြီးရှိပုံကဖိလိပ္ပုနဲ့တွေ့ပြီးပြောင်းလဲပေမဲ့သူ့စိတ်နှလုံးမပြောင်းလဲဘဲနဲ့ခါစွာသောသဲကြီးဆွဲတဲ့ဒုစရိုက်အနောင်ပေါ်တဲ့ကမလွတ်ကြောင်ရှိတယ်ဆိုရင်ဒီကနေ့ဘောနကဲခရိယာနေကိုယ်နဲ့စိတ်လွတ်မြောက်ဖို့ဆုတောင်းဖို့မလိုဘူးလားလို့လားလိုပါတယ်လိုတယ်ခင်ဗျာကိုယ်နဲ့စိတ်မလွတ်မြောက်ဘဲနဲ့ဘုရားကောင်းကြီးတစ်စုံတစ်ခုရမလို့မမျှော်လင့်နဲ့ဘုရားအိတ်ပေါက်နဲ့ဖားကောက်နေတာအတ္တတန်ရှင်းမှုမရှိဘဲနဲ့ဘုရားသခင်ရဲ့ကောင်းကြီးမိုးရေကိုကျွေးစလုံးနဲ့ခံမလားဝတ်စခွက်နဲ့ခံမလားဘုရားသခင်ရဲ့ကောင်းကြီးမိုးရေကတန်တန်လေးပဲဆင်းလာတာမဟုတ်လားဟုတ်ပါဘူးဘုရားနဲ့ကျွန်တော်ခံတဲ့ခွက်ကကျွေးစလုံးလားဝတ်စခွက်လားကိုယ့်ကိုယ်သိဖို့လိုတယ်အပြစ်လုပ်တဲ့လူအားလုံးရဲ့ခွက်ကတော့ဝတ်စခွက်ပဲကြားလာတဲ့ကောင်းကြီးမိုးရေဝတ်စခွက်တွေရောက်ရင်သုံးလို့ရသေးလားမရဘူးဒါဆိုရင်တန်ရှင်းသောကျွေးစလုံးလေးဖြစ်အောင်တန်ရှင်းရေးလုပ်ဖို့မလိုဘူးလားလိုပါတယ်လွတ်မြောက်ခြင်းတန်ရှင်းခြင်းအတွက်ပြန်လဲဆုတောင်းဖို့မလိုဘူးလားလိုပါတယ်ဒီကနေ့ဒီလူငယ်တွေနင်တို့ကိုယ်စိတ်ဝိညာဉ်သုံးပါးတကယ်ပြောင်းလဲတန်ရှင်းသွားပြီဆိုရင်အဲလိုအမေရိကန်နိုင်ငံသာသနာပြုလို့ရပြီဟာလေလုယာအာမင်တခြားများတော့မလိုဘူးဂါလိလည်းအဖွက်တစ်ဖွက်တည်းနဲ့လုံလောက်ပြီဟာလေလုယာအာမင်ကိုယ်နဲ့စိတ်ဝိညာဉ်သုံးပါးလွတ်မြောက်တန်ရှင်းဖို့တော့လူလိုက်မယ်ဝိညာဉ်တပုံလေးပြောင်းလဲလို့ကတော့ဒီဘာမှလုပ်လို့မရပတ်တီးတွေတပုံကြီးနဲ့ဆွဲတုပ်ပြစ်လဲဒီကနေ့ကိုစိတ်ဝိညာဉ်သုံးပါးလွတ်မြောက်ခြင်းတန်ရှင်းခြင်းရလဲကိုယ်တိုင်လုပ်တာလားယေရှုလုပ်ပေးတာလား
Yesu lo beda le. Ni ko dai lo myak phu lo de. Ni ko dai Sangha khin mo chin shi ya. Ko ro aku born again phit ni bi. Hallelujah. Amen. ဒါနဲ့ကျွန်တော်အထဲထဲမှာရှိတဲ့ဘွေးတကူတွေနတ်တကူတွေပြန်ထုတ်ပေးဦးဘောချတောင်းမှညင်းပဲမောက်တော့ဘောချတောင်းမှညင်းပဲမောက်တော့ဘောချတောင်းမှတင်းတယ်ပဲသွားတယ်ဘောချတောင်းမှနာဘာအတွက်လဲဘုရင်ယေရှုစီကလွတ်စေဆိုတဲ့အမိန့်ကိုယူတာဘုရင်ယေရှုကလွတ်စေလို့ပေးတာလေခင်ဗျာမလွတ်သေးဘူးအမိန့်ပဲကြလာတာထပြီးတော့လွတ်မြောက်ဖို့ဆိုတာကိုယ်တိုင်ရန်သူကိုတိုက်ခိုက်တော်လန်ဖြတ်တောက်ပြရမှာဒါနဲ့ဒီကနေ့အဲ့ဒီချင်းအမင်္ဂလာအကြောင်းနဲ့ပြန်အောင်ပြောမှာနော်ဂလာတိ33နဲ့ချင်းချင်းပြပြီးမလို့တော့ဘူးအားလုံးကမရှိတော့ဘူးဒီကနေ့ချင်းချင်းပြတယ်ဆိုတာဒါလှုပ်သားတဲ့လူတွေ၆ဟောနေရဟုတ်လားအဲ့ရောက်ခင်ဗျားတို့ကျွန်တော်သင်ပေးလိုက်မယ်အဲ့ဂလာတိ33ဟောတဲ့ဆရာမတွေကိုတွေ့လို့ရှိရင်ဟောဒီမှာကျေးဇူးတော်ထဲမှာအမင်္ဂလာဖြစ်တဲ့ကျမ်းပိုက်3ပိုက်ကိုပေးလိုက်တေကော96ဧဝံဂေလိမဟောပဲမနေနိုင်မဟောပဲနေလေအမင်္ဂလာရှိဤတဲ့အဲ့ရတကားမပြောဘူးလေဆရာအဲ့ဆရာမဂလာတိ33နဲ့လွတ်ပြီးဆိုပြီးတော့တကားပြောနေကြတာတယောက်မှလည်းမလွတ်ပဲနဲ့လွတ်ပြီးပဲပြောနေကြတာတေကော96မှာပါလေဧဝံဂေလိမဟောပဲမနေနိုင်မဟောပဲနေလေအမင်္ဂလာရှိကဲဆရာအဲ့ဒါရှင်းတာအဲ့ဒါကျေးဇူးတော်ကာလထဲမှာအမင်္ဂလာရှိတယ်လို့ပြောထားတဲ့ကျမ်းပိုက်လေခင်ဗျားပြောတော့မရှိတော့ဘူးဆိုဂလာတိ33နဲ့ပြီးသွားပြီဆိုအခုတေကော96ကိုရှင်းတေကော16:20နဲ့ယေရှုကိုမချစ်တော်သူအနသေမာဖြစ်စေတည်းကြင်ချင်းဖြစ်စေတည်းဒုတိယကျမ်းပိုက်ကြည့်လိုက်တေကော16:20နဲ့ယေရှုကိုမချစ်တော်သူအနသေမာကြင်ချင်းဖြစ်စေတည်းနှစ်ပိုက်ရှိပါပြီကျေးဇူးတော်ကာလမှာကြင်ချင်းရှိတယ်လို့တဲ့ပြောတာနောက်တစ်ပိုက်ထားတော့ဂလာတိ1:8ကိုအခြားသောဧဝံဂေလိကိုဟောရင်လူမပြောနဲ့တဲ့ကောင်းကင်တမန်ဟောရင်တော့ကြိမ်တော်မူခြင်းကိုခံစေတဲ့အဲ့ဒီကျမ်းပိုက်3ပိုက်ကကြိမ်တော်မူခြင်းကိုခံစေအဲ့ဒါရှင်းလေခင်ဗျာဒီဘက်ကကောဆိုင်ဘက်ကဂလာတိ33ပဲခွပြောတယ်ဒီဘက်ကမိုင်းဆိုင်ဘက်ကကျမ်းပိုက်ကြီး3ပိုက်ကတကားမပြောဘူးအဲ့ဒါသွားနာထောင်တော့ဆာမအထံတို့အဖွဲ့ငါတို့လားတိန်တာဒီဆရာပြောတာဟုတ်တာပဲဂလာတိ33နဲ့ယေရှုကယူသွားပြီဂလာတိ33ယေရှုယူသွားတာပဲခင်ဗျားမရတာဒီမှာအမင်္ဂလာရှိတဲ့ကျမ်းပိုက်ကြီး3ပိုက်ကြောင့်ခင်ဗျားအမင်္ဂလာဖြစ်နေတာဒါဆိုရင်မေးခွန်းရှိတယ်လွတ်တဲ့လူနဲ့မလွတ်တဲ့လူဘယ်နေရာခိုင်နှုန်းกว่าတယ်ဒီနေ့ခရိယာတို့စစ်တမ်းလိုက်ကောက်ကြည့်ပါဦးအသင်းတော်တသင်းပြီးတသင်းတကိုင်းပြီးတကိုင်းလိုက်ကောက်ကြည့်ပါကိုယ်စိတ်ဝိညာဉ်3ပါးလွတ်မြောက်တာဘယ်နေရာခိုင်နှုန်းရှိပြီးတော့ကိုယ်စိတ်ဝိညာဉ်3ပါးမလွတ်မြောက်တာဘယ်နေရာခိုင်နှုန်းရှိမလဲလိုက်ကောက်ကြည့်ဦးစီရင်ကျွန်တော်အကြမ်းပြင်းတော့ပြောနိုင်တယ်ခင်ဗျာလွတ်မြောက်လားအစုံ25ရာခိုင်နှုန်းပေါ့85ရာခိုင်နှုန်းကမလွတ်မြောက်ပါဘူးရာနှုန်းချကြည့်မယ်ဆိုရင်အဲ့မလွတ်မြောက်တဲ့85ရာခိုင်နှုန်းကလွတ်မြောက်တဲ့25ရာခိုင်နှုန်းလို့ကိုယ်စိတ်ဝိညာဉ်3ပါးလွတ်မြောက်တတ်ရှိဖို့မလိုဘူးလားလို့လားအဲ့လိုတာကိုဂလာတိ33ကိုခင်ဗျာဝန်ခံလိုက်တာနဲ့လွတ်တယ်ဆိုတာဟုတ်ပါမလားအဲ့ဒါကျွန်တော်ကျမ်းပိုက်တစ်ပိုက်ထပ်ပေးမယ်နော်အဲ့ဒီယောရှုမတ်စာခန်းကြီး78အငယ်1နှစ်မှာညာတော့ကျွန်တော်ဒီကြောင်ပြောတယ်ယောရှုမတ်စာဘယ်လောက်လဲ78နှစ်မှာယောရှုမတ်စာခန်းကြီး78အငယ်1နှစ်အဲ့မှာလာစစ်ပြီးဘယ်သူကလာစစ်တာလဲရှောလူကလာစစ်တာလေဝိအမျိုးမပါ7မျိုးကိုဘုရားသခင်မြင်မပေးထားဘူးလားပြောဘယ်မျိုးမင်းကဒီမှာနာသလိအမျိုးမင်းကဒီဘက်ကဒီမှာကအမျိုးကဒီဘက်ကဘေယမင်းကဒီဘက်ယောသကဒီဘက်7မျိုးလုံးကိုမပေးဘူးလားပေးလားမရဘူးလားရလားဘုရားပေးရပြီလို့မထင်ဘူးလား
ဒီမဲ့ဒီမှာရောရှိဝလာပြီခရပေးတိုင်းမရဘူးဆိုတာခုနဂလာတိ33ကိုပြောခြင်းဖတ်ကြည့်သမ်းပါဦးရောရှိမစာ78နှစ်3မှာထိုအခါဒီတရေလာမျိုးခုနှစ်မျိုးတို့သည်အမွေမြေကိုမထားရသည်ဖြစ်၍ရောရှိကဒီလိုမျိုးများဒီကားရဲ့သာဝကပြီးတော့ဒီမြေကိုဒီလိုဒီမသိမယူရဲ့အပေရပါလားဘယ်လိုဖြစ်ရလဲအဲ့မသိမယူဝင်ခတာဝင်ခတာခင်ဗျားတို့ဂလာတိ33ကိုယုံကြည်တဲ့လူတွေအဲ့မသိမယူရဲ့အပေါ်မှာမူတည်တယ်ခင်ဗျားမသိမယူရင်မရဘူးဘုရားပေးတာပဲခင်ဗျားမရတာမရအခု7မျိုးကိုမြေပေးထားတာ4မျိုးပဲရတယ်ဒီ9မျိုးကရလားအဲ့မင်းတို့9မျိုးကမရသေးဘူးကွာအဲ့ရောရှိကိုပါပြန်ပြောမယ်အဲ့ဟဲ့ရောရှိမင်းကဖျားလားမင်းပါလားရှာရှိတာလေဖျားပေးရပြီလေကွာဒီကနေ့ဂလာတိ33ဆိုတာအဲ့ဒီအပေါင်းမျိုးပဲယေရှုပေးတယ်ရပြီလားဝန်ခံလိုက်ရမလားအခုဖျားပေးတာရလားဒီ9မျိုးကဖျားပေးတာမဟုတ်ဘူးလားရောရှိလာစစ်တော့ရလားဘာကြောင့်မရလဲသူ့မြေထဲမှာစာရဌာနကျုပ်ကြီးစိုက်ထားတာအဲ့ဒါကိုသူတိုက်ထုတ်ဖို့ရှင်းလင်းဖို့ပြန်သိမ့်ဖို့မလိုဘူးလားမသိမ့်မယူပဲအပယ်မြကာလပတ်လုံးနေကြလိမ့်မည်ဒီဖို့၄မျိုးပဲရတာမင်းတို့ငုတ်တုတ်ကြီးထိုင်နေတဲ့9မျိုးကမရဘူးအဲ့ဒါကြောင့်ဂလာတိ33ဆိုတာတိုက်ယူတဲ့လူပဲကောင်းကြီးမင်္ဂလာဖြစ်တာခင်ဗျာငုတ်တုတ်ကြီးထိုင်နေတဲ့ဂလာတိ33မရဘူးအဲ့ယောရှုကလာပြောပြီလေဣသရေလ9မျိုးမင်းတို့9မျိုးအမွေမြေကိုမရသေးဘူးဘာကြောင့်လဲမင်းတို့ရန်သူကိုမတိုက်မခိုက်ပြန်လည်းမသိမ့်ပိုက်သေးဘူးဒါကြောင့်ဒီကနေ့ဂလာတိ33ကိုယုံကြည်တဲ့ခရိယာန်တွေကိုကျွန်တော်ကယေရှုနေရာကနေပြောမယ်ဘယ်လိုပြောမလဲသိလားသင်တို့ဘိုးဘေးများကိုးကွယ်ခဲ့သောယေရှုခရစ်တော်ဖျားပေးသောကယ်တင်ခြင်းလွတ်မြောက်ခြင်းတန်ရှင်းခြင်းကိုမသိမ့်မယူပဲအဘယ်မြကာလပတ်လုံးထုံးထိုင်ပွနေမည်နီးတော့လို့ဒါပြောရမှာအဘယ်မြကာလပတ်လုံးကိုရီးယားအခန်းဆက်ကိုထိုင်ကြည့်နေမည်နီးအဘယ်မြကာလပတ်လုံးအင်လာအောင်ဆန်းလက်ဝဲပွဲတွေထိုင်ကြည့်နေမည်နီးဂလာတိ33ကခင်ဗျာတိုက်ယူမှရတာဟုတ်မှလည်းပုတ်တယ်ဟိုးအနှစ်40ကဘွက်ရပုံကလေးနဲ့ချက်တင်လုပ်တယ်ကိုချက်တင်လုပ်တဲ့လူကသွားမရှိတော့ဘူးသေချာပြန်စစ်ကြအောင်နော်ဟိုအနှစ်40ကတင်ထားတဲ့ပုံလေးအခုပုံမှတ်ပြီးတော့ချက်တင်လုပ်တာသွားမရှိတော့သေချာလဲဗီဒီယိုကောခေါ်ကြည့်အောင်ကိုစကားပြောတဲ့လူသွားပါလားမပါလားအဲ့တော့ဒီကနေ့ဖျားပေးတိုင်းရတယ်လို့ထင်တဲ့လူတွေရသလားမရပါဘူးတိုက်ခိုက်သိမ့်ပိုက်ယူရတာပါခရမျက်လုံးကျွန်တော်မျက်လုံးမှာတစ်ချိန်ကစာရသိမ့်မထားဘူးလားအခုပြန်လဲရယူသိမ့်ပိုက်ပြီးတော့ကျန်းစာကိုပြန်ကြည့်ပြီမဟုတ်လားဟုတ်ပါဘူးနားလည်းစာရသိမ့်ထားတယ်မဟုတ်လားဟုတ်ပါဘူး BBC နဲ့ VOA သတင်းစိုးပဲနားထောင်နေတာလေကပူပရာရှိကကြတော့ကြားလို့မရဘူးနားရားနေအဲ့ဒါဒီနာကိုပြန်သိမ့်ပိုက်ပြီးတော့အေဝံဂေလိနှုတ်ကပတ်တော်ကြားဖို့ပြန်ပြီးတော့နှုတ်ကပတ်တော်ဟောပြောသွန်သင်တဲ့နေရာမှာပြန်လာဖို့မလိုဘူးလားမျက်လုံးအောင်နားပါးစပ်ကလည်းတစ်ချိန်လုံးအနုလက္ခဏာပြောနေတာပြန်သိမ့်ပိုက်ပြီးတော့ဂတိတော်တွေနဲ့အပေါင်းလက္ခဏာပြန်ပြောဖို့မလိုဘူးလားဟုတ်ပါတယ်ကျွန်တော်မှုတော်ဆောင်အိမ်တိတ်သိမ့်မကြသေးဘူးသွားတာချက်ထားတဲ့ခင်းတွေအကောင်းညတော့ကတော့ကျွန်တော်ပြောသေးတယ်ဒီကြီးနာမှာပြောတဲ့စကားကြားရမလားဆိုတော့မကြားရဘူးတော်သေးတယ်ဘာပြောလဲသိလားခင်း၄50မျိုးလောက်ချက်ပြီးတော့ခင်းကကောင်းလဲမကောင်းဘူးဆရာရဲ့ဟာမကောင်းနေဘာလို့ကြွေးသေးလဲခင်း10မျိုးလောက်ချက်ပြီးတော့မကောင်းလဲမကောင်းဘူးဆရာရဲ့ခင်းကတော့မကောင်းဘူးနော်တဲ့ပြင်းဒါလောက်ကောင်းအောင်ချက်တာပြောရမှာပါလေဆရာအကောင်းဆုံးချက်တာလေစားတာစားတဘိုးနဲ့အောင်စားနော်အန်ထွက်အောင်စားရှယ်ချက်ထားတာအခုတော့မဟုတ်ရှယ်ချက်ပြီးတော့ကောင်းတယ်မကောင်းဆရာရဲ့ဆိုတော့ထပဲပြန်ရမလို့ဖြစ်အဲ့မိနစ်တနေ့လည်းအဲ့လိုပဲအမှုတော်ဆောင်ဆရာရဲ့ကောင်းတယ်မကောင်းဘူးနော်တဲ့မကောင်းလဲစားပါတယ်နော်ဟောဒီဆရာမငါပြောရင်တော့သူရီမလားငုံမလားနဲ့မကောင်းဘဲနဲ့ငါဘာလို့လာကျွေးရတယ်လို့ပြောရ
ချက်ထားတာရှင်ထွက်လာတဲ့စကားပါလေမကောင်းကြရဲ့သိကောင်းမှမထင်ဘူးတဲ့မကောင်းလဲစားတော့တဲ့ကဲကြည့်ဒီပါဇက်ကစာရန်လက်ကျင်ထားတာဘယ်လောက်ကြာသွားပြီလဲကျေးဇူးတော်ကြောင့်အကောင်းတကကောင်းကင်တမန်ဝင်ချက်ထားတာဆရာကြီးအားရပါရစားသွားလို့ပြောရင်မကောင်းလားဟုတ်ပါဘူးအခုကဟင်းရှယ်ချက်ထားပြီးတော့မကောင်းရင်လည်းစားတော့ဆရာဆိုတော့ခါပြန်ရတော့ပြီလို့သူကပါလဲဟိုဝဲကုတ်ထားတဲ့လက်နဲ့ပဲငယ်ဖတ်ထားတဲ့ဟိုဟာမြင်းခွာရွက်တုတ်လာမလို့ဟာပေါင်ကြားတွေကပွေးကုတ်လိုက်မြင်းခွာရွက်တုတ်လိုက်အဲ့ဒါကြီးလာချကျွေးလာမလို့မကောင်းရင်လည်းစားဆရာဆိုတော့ကိုကဖတ်ပြေးရမလို့ပါလို့အဲ့ဒီစာရန်ပြောခိုင်းတဲ့အဲ့ပါဇက်တွေလည်းပြန်သိမ့်ကြီးအပေါင်းလက္ခဏာတွေပဲပြောဟာလေလုယာအာမင်သင်တို့ကဆရာယူဒတန်ရဲ့ဝိညာဉ်ယေရှုကိုဆက်မဲ့ဝိညာဉ်မျိုးဆက်တဲ့ခေါင်းဆောင်တွေဖြစ်ရပါပြီအကြောင်းယေရှုခရစ်တော်ဘုရားနာမ၌အမိန့်ကြီးညာချက်ထုတ်ပြန်သည်ဟာလေလုယာအာမင်ကချင်ပြည်မှာရှိတဲ့ကချင်လူမျိုးအပေါင်းမျိုးဆက်တဲ့လူငယ်အပေါင်းသည်အနောက်ဥရောပအာဖရိကအမေရိကမှာရှိတဲ့အဖြူကောင်တွေကိုသွားပြီးတော့အလင်းရှင်နဲ့မိတ်ဆက်ပြီးဆရာယူဒတန်ရဲ့ဝိညာဉ်ကျေးဇူးကိုသွားဆက်မဲ့ဝိညာဉ်ခေါင်းဆောင်တွေဖြစ်ရပါမည်အကြောင်းယေရှုခရစ်တော်ဘုရားနာမ၌အမိန့်ကြေညာချက်ထုတ်ပြန်သည်ဟာလေလုယာအာမင်ဒါဆိုအမေရိကန်မှာသွားသာသနာပြုမဲ့လူလက်ထားအားလုံးထောင်ကြလေးပြောမှထောင်တိုက်တွန်းလို့ထောင်နေကိုယ်တိုင်ယူပါယုံမရှိနေကိုယ်တိုင်သူကဘေးကနေပြောမှလုပ်တယ်ဆိုတော့ဘေးကနေမပြောရင်မလုပ်မဲ့အမေရိကန်သာသနာပြုဖို့ယူပါယုံရှိတဲ့လူလက်ထောင်လို့ပြောတာလေအခုကယူပါယုံတောင်မရှိကြဘူးအလကားရတဲ့ယူပါယုံတောင်မှလက်မထောင်နိုင်ဘူးအဲ့ဒါယူပါယုံအကြောင်းတုံသင်ဖို့မလိုဘူးလားယုံကြည်ခြင်းအကြောင်းတွေတုံသင်ဖို့မလိုဘူးလားဟုတ်ပါတယ်ကျွန်တော် Holy Line ကိုလူငယ်100နဲ့သွားမယ်ဟာလေလုယာအာမင်ခင်ဗျားတို့အပါဝင်တယောက်မှ35သိန်းပဲကြမယ်ဟာလေလုယာအာမင် Holy Line 35သိန်းပြီးလို့ရှိရင်အမေရိကန်ကို35သိန်းဟာလေလုယာအာမင်လူတယောက်35သိန်းလူ100မှာဘယ်လောက်လဲလူ100မှာ350လောက်သက်တာတဲ့ခကြီးပါလေရင်ပိုင်ရှင်နဲ့ရောက်ခမာကြီးဖြစ်နေတာလောက်သက်တာတယောက်35သိန်းလေအယောက်100မှာ3500မူလားဟုတ်ပါတယ်သိန်း3500ပြင်းတောင်ပြင်းသေးတယ်ဟာကန်ကမော်စီစာကဒူးကောင်းတော့တလုံးရရင်သိန်းတောင်းနဲ့ချီတယ်မဟုတ်လားဟုတ်ပါတယ်မိုးကဗကမြလက်မလောက်ရလို့ရှိရင်သိန်း3500မကတန်တယ်မဟုတ်လားဟုတ်ပါတယ်ဒါမှမဟုတ်ဒီကနေ့မိဘတွေကိုသားတယောက်သမီးတယောက်ကိုငွေ35သိန်းအကုန်ခံပြီးတော့ Holy Line ကိုပို့ဖို့ဝိညာဉ်အရေးချင်းရှိတဲ့မိဘတွေဘယ်နှယောက်များရှိလဲအမြင်ကြည့်နာမှာငါသားလေးတယောက်သမီးလေးတယောက်တူမလေးတယောက်35သိန်းနဲ့ Holy Line မှာအောင်ပြေသွားနှင်းဖို့ငါသမီးလေးသွားလိုက်ဆန်းဟဲ့ငါသားလေးသွားလိုက်ဆန်းဟဲ့တူမသွားလိုက်ဆန်းဟဲ့ခင်ဗျာ35သိန်းမတနိုင်ဘူးလားတနိုင်တယ်ဘယ်တနိုင်မလဲဟိုမှာ University နဲ့လင်စီးမှာသိန်း100ကျော်လောက်အလိမ်ခံလိုက်ရတာအခု35သိန်းမရှိတော့စာရန်ခိုးတဲ့အလုပ်ဆိုအကုန်လုံး6လုပ်ဂျေရုဆလင်မှာသွားပြီးပြန်လာစီးပွားသိရေးသမားပြန်လာစီးပွားရေးပိတ်သိမ်းနဲ့ပြန်လာတာလေအစိုးရဝန်ထမ်းပြန်လာယာဓုတွေတက်တယ်လေအမှုတော်ဆောင်ပြန်လာလူသေးတွေပြန်ရှင်းတယ်လေခင်ဗျာဘာလို့ Holy Line မသွားကြရလဲဘာလို့ယေရှုခရစ်နှစ်ချင်းခံတဲ့ဂျော်ဒန်မြစ်ကြီးမှာဂျော်ဒန်မြစ်ထဲမှာဘာလို့နှစ်ချင်းသွားမခံကြလဲကာနာမြို့မင်္ဂလာဆောင်ပွဲမှာခင်ဗျာနှစ်40မင်္ဂလာသွားပြန်ဆောင်လေကျေးဇူးတော်ပဲကျွန်တော်2010ကုန်တော့ကျွန်တော်ဇနီးမောင်နှံတွေနှစ်40ပြည့်တဲ့နေ့ကာနာမြို့မှာမင်္ဂလာဆောင်ခဲ့တာဟာလေလုယာအာမင်အဲ့ဒါဘေးနားမှာစပြည့်ရဲ့လကားတိုက်တဲ့လူကရှိနေတယ် Holy Line 35သိန်းနဲ့သွားမဲ့ယူပါယုံရှိတဲ့လူလက်ထောင်
35သိန်းတော်ရှားနေတာခရကြောက်စိတ်ပေါ်မှာထိုင်နေတဲ့လူ35သိန်းရှားနေတော့ဟိုကဝန်းကြောက်ပေါ်ထိုင်နေတဲ့လူကမျက်စားရတာမျိုးဆက်တစ်တည်းရဲ့ဝိညာဉ်ရေးကိုဦးစားပေးပါခင်ဗျားမွေးထားတဲ့သားတွေသမီးတွေတူတွေတူမတွေရဲ့အနာဂတ်ဝိညာဉ်ရေးကိုဦးစားပေးပါနိုင်ငံတကာကလာမဲ့မျိုးဆက်တဲ့လူငယ်တွေနဲ့ခင်ဗျားတို့ကျွန်တော်တို့ရဲ့သားသမီးတူမတွေကတသားတည်းဖြစ်ရမယ်ဟာလေလုယာအာမင်သူအင်္ဂလိပ်လိုပြောကိုအင်္ဂလိပ်လိုပြောသူအင်္ဂလိပ်လိုဟောကိုအင်္ဂလိပ်လိုဟောသူအင်္ဂလိပ်လိုသင်ကိုအင်္ဂလိပ်လိုသင်သူအခြားသောဘာသာစကားပြောကိုလည်းရာနဲ့ပြောသူ praise and worship ခုံကကိုလည်းခုံကအင်္ဂလိပ်သချင်းဟေးဆောင်သချင်းဒုံမှုသချင်းတွေအင်္ဂလိပ်လိုဆိုလိုက်ကချင်လိုဆိုလိုက်မြန်မာလိုဆိုလိုက်ကျွန်တော်မိသားစုတွေက international မိသားစုဖြစ်ရမယ်ဟာလေလုယာအာမင်ခင်ဗျားကိုယ်တိုင် ABCD 26လုံးကိုပြန်သင်ညတော့အင်္ဂလိပ်စာအုပ်ပေးတယ်ကျွန်မအင်္ဂလိပ်စာမတတ်ဘူးဆိုတဲ့လူပိုင်းရှိတယ်အင်္ဂလိပ်စကားမပြောတတ်တဲ့လူကိုကျွန်တော်အားပေးတဲ့စကားရှိတယ်သိလားထအားပေးဦးမယ်အင်္ဂလိပ်စကားဆိုတာလေခွေးတောင်နားလဲတယ်ဆိုရင်ခင်ဗျားလူကဘာနားမလဲဆိုတာအကြောင်းရှိတယ်အင်္ဂလိပ်စကားကိုဘာနားလဲလဲခွေးနားလဲတယ်လေခင်ဗျားနားမလဲရအောင်ခင်ဗျားလူဖြစ်နေလို့လားကာယီခါကို33လုံးဟိုဝါဆွဲလို့ရပ်ပင်းတို့နဲ့ပေါင်းအလုံးပဲ20လည်းမသိဘူးအင်္ဂလိပ်စာမှာ26လုံးပဲရှိတယ် AEIOU တရ9လုံးထုတ်လိုက်ရင်ဟိုမှာ21လုံးပဲကျန်တယ်ဒီ21လုံးနဲ့9လုံးနဲ့ပေါင်းတာဘာတွေနဲ့လာခက်နေတာကဘာပေါ်မှာအလွယ်ဆုံးစာပြလို့တကဘာလုံးပြောနေတာလေခင်ဗျားဘယ်နဲ့ဆိုရလိမ့်ငါအင်္ဂလိပ်စကားခက်တယ်အင်္ဂလိပ်စာခက်တယ်ABCD 26လုံးရေးတိုင်းခင်ဗျာအင်္ဂလိပ်စာတတ်ပြီးလေကိုရီးယားသွားဖို့တဲ့ passport နဲ့ယူလာတဲ့လူငယ်တယောက်ကိုတွေ့တယ်ကိုရီးယားသွားဖို့ကိုရီးယားသွားမင်းအင်္ဂလိပ်စာတတ်စကားပြောတတ်ပြီလားမပြောတတ်သေးဘူးဆရာရေးတဲ့အဲ့ဆိုအင်္ဂလိပ်စကားတတ်ဖို့မင်းဘယ်နှလသင်ရမယ်လို့ထင်တယ်လို့ကျွန်တော်မေးတယ်ခင်ဗျားတို့လည်းကျွန်တော်အဲ့ဒီစကားမေးရအင်္ဂလိပ်စကားတတ်အောင်ဘယ်နှလသင်ရမလဲပြောကြည့်သမ်းပါအင်္ဂလိပ်စကားတတ်အောင်ဘယ်နည်းသင်ရမလဲတလဆိုပါလဲပြောနိုင်ပြီကဲခင်ဗျားတို့ကအင်္ဂလိပ်စကားတတ်ဖို့ဘယ်လောက်လေ့ကျင့်ဖို့လိုလဲဟမ်အင်္ဂလိပ်စကားတတ်ဖို့တရက်မို့15မိနစ်ဆိုရပြီတလဆိုကြာသေးတယ်တရက်ဆိုလည်း24နာရီအင်္ဂလိပ်စကားတတ်ဖို့ဆိုတာလေ15မိနစ်ပြန်လျှော့လို့ရသေးတယ်5မိနစ်လောက်ပဲဒါနဲ့ကျွန်တော်တို့ကပါလဲတစ်သက်လုံးမတတ်ဘူးလို့ကိုယ့်ဟာကိုတကားပိတ်ပြီးတော့အင်္ဂလိပ်စကားမတတ်တဲ့တကားကြီးပိတ်ပြီးတော့ငုတ်တုတ်ကြီးထိုင်းနေတာကျွန်တော်ပြောမယ်အင်္ဂလိပ်စကားကိုဘုံနဲ့ထည့်ရှစ်ဘုံနဲ့ဒီမှာဘူးသီးတွေခရမ်းသီးတွေလိမ္မော်သီးတွေပုံထားတဲ့အသီးတွေရှိတယ်မဟုတ်လားမျိုးတူကိုခင်ဗျာရွေးထုတ်လိုက်ဘူးသီးတစ်ပုံဖယုံသီးတစ်ပုံလိမ္မော်သီးတစ်ပုံအဲ့လိုမျိုးတူကိုခွဲထုတ်လိုက်အင်္ဂလိပ်စကားကိုမျိုးတူခွဲထုတ်ရင်ဘုံပဲနှစ်ဘုံရတယ်ဘုံပဲနှစ်ဘုံရတယ်သင်ပြီးသားတွေသိလားဘုံရှစ်ဘုံပဲရှိတယ်အဲ့ဒါဘယ်လိုခေါ်လဲ 8 parts of speak တဲ့ဟုတ်လားဘယ်လိုစသင်လဲ noun ပြီးတော့ဗာလဲ pronoun ပြီးတော့ဗာလဲ verb ပြီးတော့ဗာလဲ adjective ပြီးတော့ဗာလဲ adverb ပြီးရင်ဗာလဲ conjunction interjection နောက်တစ်ခုကဗာလဲမသိဘူးဘုံကဘယ်လောက်လဲ8ဘုံဆွဲထုတ်လာတဲ့နံပါတ်1ဘုံကပါဘုံနဲ့ noun ဆိုတာဗာလဲဒီမှာလေဒီမှာ microphone တွေဒီမှာ book ဒီမှာ keyboard မှာတကားကဟို window တို့ door တို့နောက်ဒီမှာ midi တို့ verb လို့ခေါ်တယ်ဟိုမှာတန်ဦးတန်ခွဲအဲ့ဒါ noun နေမဟုတ်လားဟုတ်ပါဘူးဒါ chair တို့ desk တို့အဲ့ဒါရ noun နေနာမည်ရှိသမျှအားလုံးကပါလဲ noun နေ
အဲ့နောင်းကိုခင်ဗျာအလုံးတစ်သိန်းကျက်လို့အင်္ဂလိပ်စကားတစ်ခေါက်မှပြောလို့မရခင်ဗျာကျက်ထားတာအကြောင်းမှာပါလေ book pencil ruler apple banana အဲ့တော့အင်္ဂလိပ်ကြီးလာတော့ခင်ဗျာတတ်တဲ့ဟာထုတ်ပြောတော့ hey banana အဲ့ဒါ pencil ဆိုဟိုလိုကဘာလုပ်လဲအင်္ဂလိပ်ကအိမ်ဝင်လာခင်ဗျာတတ်ထားတာ pencil hey pencil book apple ဆိုကဘာလုပ်အောင်မသိဘူးခဲရတဲ့ပဲထိုးတတ်တော့မလားပန်းပြီးပဲကျွေးတော့မလားခင်ဗျာအဲ့နောင်ကြီးအလုံးတစ်သိန်းရတော့ဘာအကျိုးရှိလဲလောလောဆယ်အကျိုးရှိမှာအကျိုးရှိအောင်ဘယ်ဘုံကိုအရင်ထုတ်သုံးလဲဝတ်ဘုံကိုအရင်ထုတ်သုံးမယ်ဝတ်ဘုံကိုထုတ်သုံးမယ် come လာပါ sit down ထိုင်ပါ eat စားပါ drink တောက်ပါအဲ့ဆိုရပြီလေဟိုမှာအင်္ဂလိပ်ကြီးလာပြီလေ come ဟိုမှာလက်ကလေးကပါလိုက်အောင် come sit down drink eat ဆိုအလုပ်မဖြစ်ဘူးလား9မိနစ်တော့မကြောက်ခင်ဗျာအင်္ဂလိပ်စကားဘတ်ဘုံကိုလေးလာလေခင်ဗျာနောင်ဘုံကြီးရှောက်လေးလာတော့ဘယ်လိုလုပ်တတ်စားသည်သွားသည်လာသည်ထိုင်သည်အိပ်သည်ငိုသည်အဲ့ဒါလှုပ်လေလက်ကလေးနဲ့လှုပ်လေဟေးခမ်း sit down drink အတန်လေးကဆွဲလိုက်အဲ့ဒါတောက်မလားလို့ပြောတာတောက်မယ်လူက drink ဆိုတော့အဲ့ဒါတောက်မယ်တဲ့မေးကုန်နဲ့ဖြစ်ရတာပဲ eat စားမလားတဲ့ eat စားမယ်ပေါ့ခင်ဗျာဟိုအင်္ဂလိပ်စကားနှလုံးနဲ့တတ်တဲ့လူတော့မလုပ်နဲ့လေ yes နဲ့ no နဲ့နှလုံးပဲတတ်တယ်လေရင်စီးသွားတာဟိုမှာဟိုအပေါ်ရောက်တော့အဲ့ဒါ no တလုံးမွေ့သွားတယ်သူဘာပဲကြံလဲ yes ပဲကြံဟာဟိုကလာပြီးတော့ကြိုးဆိုတာဟာ how are you yes are you hungry ဆိုတာ yes ပဲကဲစားမယ် let's restaurant ဘာမလား yes your tamales are yes တော့လည်း yes နဲ့ပဲတွေ့တာyour ဒီမှာဟိုဘာလဲစက်သားရင်စားမလား yes တဖြည်းဖြည်းကလည်းဘေးရောက်လာပြီနောက်တခါရောအဲ့ဒီမှာပစုံတော့ကိုစားမလားဆိုတော့ yes no မေးသွားပြတ်တယ်အင်္ဂလိပ်ကဘတ်ကိုပဲလေ့လာပါဟာလေလုယာအာမင်ကဲတော်ဒီဘောလားဖြတ်လိုက်တော့မှတဲ့အားလုံးဘုရားရှင်ကောင်းကြီးပေးပါစေအာမင်မဖြုတ်သေးတဲ့ဟိုမှာဒါရိုက်တာလာအောင်မဘာပြောမလဲမသိကျွန်တော်ခဏရေတောက်လိုက်အောင်ရသွားပြီပတ်ဖို့တပုံပဲကြက်ထားလိုက်တလုံးရတလုံးတစ်ခွန်းပြော10လုံးရ10ခွန်းပြောမှာနင်အလုံး100ရရင်အခွန်း100ပြောပေါ့နင်ကြကြရတချင်းသေးအောင်မှာ praise and worship တချင်းတဲ့နားမစခင်Hallelujah. This is a communion together. And another good news of the movie. A cutting on your temple, Susan, without to fashion at all. She knew to record all the idea. We at the dog at the Papias and ye. I'll be my dinner, Piantine to fashion with Chimojayan. Hallelujah. So, you ain't no shop as I go play at that way to the road. Chimo Dwajayan.
里红故事，是个为你不落谁来，老家几个偏就不来的。古老是个手机买，只能也怕天气冷的呀，莫名其妙说三塔瓦拉。是你就给了，只能两位别在意，把夜都要别去，就是今晚要去，不老不计划里的情愫，兄弟对你要不看，兄弟对你下看。只能也怕给鬼搞变身，虽然家抓西的水流动，水里就给了，只能变为难打你，把夜都要别去，有瞬间忘掉去，不让不计划里是属于。哈利路亚，哈利路亚，今天中了不呀？明天中了不呀？是我知道那狗子的狗子多少了？明天中了起码在这里呀，明天中了高面中了不呀？这边，狗不要是我知道上里边的把起码在这呀。为什么你红故事？那些个为你古老谁的？老家几个偏就不来听。古老是个兄弟把一，只能也怕天气冷的呀，莫名其妙说三塔瓦拉，是你就给了。只要为难打你，把夜都要别去，有时间忘掉去，不要不寂寞里的情愫。这容易不对的要再看，手机不对的下看。只能也怕给鬼搞变身，虽然家抓西的水流动，水里就给了，只能变为变大你，把夜都要别去，有瞬间忘掉去，不若不计划里结束需要。水里就给了，只能变回变大你，把夜都要别去，有时间忘掉去，不若不计划里结束你，不若不计划里结束你。ကျေးဇူးရှင်ဖဖေ။ကျေးဇူးတင်ပါတယ်။နာနေပိုင်းအစီအစဉ်ထဲမှာကိုရောချစ်တဲ့ဆရာနဲ့အတူတူကဝိညာဉ်တော်နဲ့ဆိုင်တဲ့ဝိညာဉ်ခွန်အားနဲ့ဆိုင်တဲ့အရောက်စင်းစီရဲ့အသက်တာထဲမှာလိုအပ်တဲ့ဝိညာဉ်အစာကိုစားပြီးတဲ့အခါမှာသာသမီတို့ဒီခန္ဓာပိုင်းဆိုင်တော့အစာတော့ကိုပြန်လဲစားတော့မှဖြစ်တယ်။နာနေပိုင်းအစီအစဉ်အားလုံးကိုကျေးဇူးတင်ပါတယ်။ဒီညမှာရောက်လာတဲ့သာသမီတွေအားလုံးမိသားစုတွေအားလုံးမိသားစုနဲ့ဆိုင်တော့ညဝေးရနီးအာဒမီတွေအားလုံးသူတို့ဒီရဲ့တားစင်မြစ်စေထောင်တောင်းတိုင်အောင်မြတ်တရှင်အဖဖေယာဝိညာဉ်ထဲမှာလည်းပြည့်စုံစေပါခန္ဓာပိုင်းမှာပြည့်စုံစိတ်နှလုံးထဲမှာပြည့်စုံစေပါယနေ့အစားအသောက်ကိုပြင်ဆင်တဲ့စိတ်နှလုံးကိုသူတို့လက်တော်အတီးတီးတွေချက်ပြုတ်ပြီးတော့တာဒမီတွေအားလုံးပေါ်မှာကိုရောထားမှာကျွေဝဆိုတော့ကောင်းကြီးမိဂလာဒီစင်ရဲ့တယောက်ပါစေတော့စားသုံးလို့ရောက်စီအသက်တာထဲမှာလည်းနေရစင်းနိုင်အသက်ရှင်တော်ဖယားတခင်ကိုဆောင်မခြင်းနဲ့မှာလဲနေရစင်းနိုင်အသက်ရှင်ခြင်းနဲ့မှာလိုအပ်တဲ့ခန္ဓာအစာအာဟာရနဲ့ပြည့်စုံကောင်းကြီးပေးပါမည်အကြောင်းကျေးဇူးတင်တယ်လို့ဝန်ခံတဲ့ယေရှုနာမ၌အမည်ပြုဆုတောင်းပြီးဝမ်းမြောက်စွာသုံးဆောင်ကြပါတယ်မြတ်တရှင်ဖာအာမင်။ယေရှုပါမီပေးပါစေ။
baby. Ali le for it. Hallelujah. Hallelujah. We need to do it. Baby. Amen. Hallelujah. We need to do it, baby. Đây đây kìa. Xoay xe làm em nhiều lên thảo bảo đấy. Hallelujah. Tao sao xoay nè. Tao sao xoay này à vậy? Suy liên tao sao xoay. Ý kia. Do này làm được. Anh ru một phần em thì được nào. Anh không làm gì. Lý giải chỗ. Cái nhà nào làm cái. Để chơi team này. Nhà bay lên là sau này được chưa? Nó bây nhà xe gì có lại mà nó. Chưa, cái hàng gì là có lại. God bless you.